အောင်ဟာမြန်မာစားတောက်ကုန်ကုမ္ပဏီတစ်ခုရဲ့ Grassroots Development Hub တစ်ယောက်ဖြစ်ပြီးအိန္ဒိယနိုင်ငံများအထိအောင်မြင်ကြကြနေသူတွေဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြစ်တတ်နေရတဲ့အခက်အခဲတွေကိုမြင်ကြည့်တဲ့အခါအခက်အခဲဆိုတာတော့ရှိနေမှာပဲ။အဓိကအောင်မြင်စွာကျော်လွှားနိုင်ဖို့ပါ။ဘဝမှာအမှတ်မထင်စီးကျိုးရောဂါရခဲ့တယ်။ဒါကိုရင်ဆိုင်မှုအတွက်ကျွန်တော်တင့်တဲ့အစားအစာတွေစားတယ်၊လေ့ကျင့်ခန်းတွေလုပ်တယ်။မိသားစုရဲ့နှွေးထွေးမှုကလည်းစိတ်ခွန်အားတစ်ခုပါပဲ။တဘာဝချုံမင်းနဲ့အရာတာကိုပေးစွမ်းတဲ့ Naturally Better ဟာလည်းကျွန်တော်ကိုပိုကောင်းတဲ့နေ့တွေစီတက်လန်းဖို့အတွက်ပံ့ပိုးပေးခဲ့ပါ Zifam Caring for Wellbeing အောင်ဟာမြမစားတောက်ကုန်ကုမ္ပဏီတစ်ခုရဲ့ Grassroots Development Hub တစ်ယောက်ဖြစ်ပြီးအိန္ဒိယနိုင်ငံများအထိအောင်မြင်ကြကြနေသူတွေဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြစ်တတ်နေရတဲ့အခက်အခဲတွေကိုမြင်ကြည့်တဲ့အခါအခက်အခဲဆိုတာတော့ရှိနေမှာပဲ။အဓိကအောင်မြင်စွာကျော်လွှားနိုင်ဖို့ပါ။ဘဝမှာအမှတ်မထင်စီးကျိုးရောဂါရခဲ့တယ်။ဒါကိုရင်ဆိုင်မှုအတွက်ကျွန်တော်တင့်တဲ့အစားအစာတွေစားတယ်၊လေ့ကျင့်ခန်းတွေလုပ်တယ်။မိသားစုရဲ့နှွေးထွေးမှုကလည်းစိတ်ခွန်အားတစ်ခုပါပဲ။တဘာဝချုံမင်းနဲ့အရာတာကိုပေးစွမ်းတဲ့ Naturally Better ဟာလည်းကျွန်တော်ကိုပိုကောင်းတဲ့နေ့တွေစီတက်လန်းဖို့အတွက်ပံ့ပိုးပေးခဲ့ပါ။ Zifam Caring for Wellbeing အောင်ဟာမြန်မာစားတောက်ကုန်ကုမ္ပဏီတစ်ခုရဲ့ Grassroots Development Hub တယောက်ဖြစ်ပြီးအိန္ဒိယနိုင်ငံများအထိအောင်မြင်ကြကြနေသူတွေဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြစ်တတ်နေရတဲ့အခက်အခဲတွေကိုမြင်ကြည့်တဲ့အခါအခက်အခဲဆိုတာတော့ရှိနေမှာပဲ။အဓိကအောင်မြင်စွာကျော်လွှားနိုင်ဖို့ပါ။ဘဝမှာအမှတ်မထင်စီးကျိုးရောဂါရခဲ့တယ်။ဒါကိုရင်ဆိုင်မှုအတွက်ကျွန်တော်တင့်တဲ့အစားအစာတွေစားတယ်၊လေ့ကျင့်ခန်းတွေလုပ်တယ်။မိသားစုရဲ့နှွေးထွေးမှုကလည်းစိတ်ခွန်အားတစ်ခုပါပဲ။တဘာဝချုံမင်းနဲ့အရာတာကိုပေးစွမ်းတဲ့ Naturally Better ဟာလည်းကျွန်တော်ကိုပိုကောင်းတဲ့နေ့တွေစီတက်လန်းဖို့အတွက်ပံ့ပိုးပေးခဲ့ပါ။ Zifam Caring for Wellbeing ပင်သက်ကြီးအပေါင်းမင်္ဂလာပါရှင်ကျမကတော့ရန်ကုန်ပြည်သူ့ဆေးရုံကြီးစီးကျိုသွေးကျွနဲ့ဟော်မုန်းရောဂါကုသရေးဌာနရဲ့အငြိမ်းစားပါမောက္ခဌာနမှူးဒေါက်တာခင်စောတန်းဖြစ်ပါတယ်ရှင်ကျမတို့ဒီနေ့ Zifam မြန်မာ Face Page နဲ့ Naturally Better Facebook Page ကနေပြီးတော့ကျမတို့စီးကျိုသွေးကျွရောဂါကာကွယ်နေနိုင်ပြီလားဆိုတော့ခေါင်းစဉ်လေးအောက်မှာကျမတို့ကကျမရဲ့လူပေါ်ကင်ဖက်တွေဖြစ်တဲ့ဂတိကဒေါက်တာစာကြည်ပြုံတွဲဘက်ပါမောက္ခဒေါက်တာချူမာရိုနဲ့အတူဒီခေါင်းစဉ်ကြီးအောက်မှာကျမတို့ကကာကွယ်ပုံအမျိုးမျိုးကိုဆွေးနွေးသွားမှာဖြစ်ပါတယ်။ဟိုပရိသတ်ကြီးတဲ့အတိုင်းပဲကျမတို့စီးကျိုးသွေးကျိုးယောဂါဆိုလို့ရှိရင်တော့ယနေ့ကာလမှာအလွန်များပြားလာတာဖြစ်ပါတယ်။ဟိုလွန်ခဲ့တဲ့နှစ်တည်းနဲ့မတူဘဲနဲ့စပွားပြီးတော့ကျမတို့မှန်းတယ်ကျမတို့ဈေးကျွေယောဂအဖွဲ့ IDF ဆိုတဲ့ International အဖွဲ့ဈေးရလဲဘယ်နှစ်မှာတော့ဘယ်လောက်ဖြစ်လာမယ်ပေါ့နော်တန်ပေါင်းဘယ်လောက်ဖြစ်လာမယ်သုံးဟာကျော်ဒါမျိုးတွေမှန်းတယ်ကျမတို့မှန်းတာတွေထက်ကလည်းအများအမ်းပိုပိုပြီးဖြစ်လာကြတယ်နောက်ဈေးကျွေသွေးကျွေယောဂသည်သူကနောက်ဆက်တွဲဖြစ်တဲ့အချိန်မှာလက္ခဏာတွေခံစားတာတိတ်မရှိပဲနောက်ဆက်တွဲစင်မွားယောဂတွေအထူးသဖြင့်ဒီအမျိုးအစားနဲ့ဈေးကျွေသွေးကျွေယောဂသည်စင်မွားယောဂရဲ့လက္ခဏာတွေပေါ်မှသိရတာရှိတယ်ယောဂရှိလို့ရှိနေမှန်းမသိရဲ့ကာလရဲ့မသိရဲ့ခါရီရလည်းအများကြီးလူရလည်းအများကြီးရှိနေတယ်အဲ့တော့သူ့ရဲ့နောက်ဆက်တွဲဆိုးကျိုးတွေကခံစားရတာများတဲ့အခါမိသားစုတူဦးချင်းပြီးလို့ရှိရင်နိုင်ငံတော်အနေနဲ့လည်းဒီရဲ့ယောဂါရဲ့ဘာဒန်ဒီပေါ့နော်ဒုက္ခတွေကိုအများကြီးခံစားရတယ်အဲ့ဒီခေတ်မှာကျမတို့ကဒီဆီးကျိုယောဂါဖြစ်လာမှကုမယ်ဆီးကျိုကြောင့်နောက်ဆက်တွဲတွေဖြစ်လာမှကုမယ်ဆိုတော့နေပဲမဟုတ်တော့ဘဲနဲ့ကျမတို့ကပြည်သူလူထုတွေကိုဒီနေ့ကျမတို့ရဲ့စေတနာနဲ့တစ်ချိန်မှာကျမတို့ဒီစီးကျိုဖြစ်ပွားနှုံးတွေကို short ထနိုင်ရမယ်ကျမတို့တားဆီးနိုင်ရမယ်ဆိုရဲရွေးချက်နဲ့ကျမတို့စီးကျိုယောဂနိုင်ယောဂတွေရဲ့အဆင့်ဆင့်ပေါ့နော်သူရဲ့ဖြစ်ပွားလာပုံအဆင့်ဆင့်ကိုသိရှိနားလည်ပြီးတော့ဘယ်ကဏ္ဍတွေမှာဘယ်အဆင့်တွေမှာဘယ်လိုတားဆီးကာကွယ်သွားနိုင်မယ်ဆိုတာပြည်သူလူထုကြီးကိုကျမတို့ကပညာပေးခြင်းနဲ့အတွက်ဒီခေါင်းစဉ်လေးကိုရွေးပြီးတော့ကျမတို့ကဒီကဏ္ဍလေးကိုဆွေးနွေးခြင်းဖြစ်ပါတယ်အဲ့တော့ဒီပထမဦးစွာဆိုလို့ရှိရင်ကျမတို့ကဒေါက်တာစာကြည်ပြောင်းရနေပြီးတော့ဒီစီကျိုနှီး
အကျိုးစီးကျိုးအဆင့်မှာကာကွယ်ခြင်းပေါ့ဒီစီးကျိုးယောဂရဲ့ကာကွယ်ခြင်းအဆင့်ဆင့်နေနော်စီးကျိုးယောဂရဲ့နောက်ဆက်တွဲရပါလိမ့်ရှိလေအဲ့ထဲမှာပထမဆုံးအဆင့်ဖြစ်တဲ့အကျိုးစီးကျိုးယောဂအဆင့်မှာကာကွယ်ခြင်းကိုသူကဆွေးနွေးသွားမှာဖြစ်ပါတယ်အဲ့တော့ဒေါက်တာစာကြည့်ပြောင်းအောင်ဆိုလို့ရှိရင်သူက2009ခုနှစ်မှာဒီ MBS ဘွဲကိုရရှိခဲ့ပြီးသူရဲ့ဘွဲလွန်ဒီဂရီတွေဖြစ်တဲ့MMED SC Internet Medicine ကိုရဲ့ဆေးပညာဘွဲကို2014မှာရတယ် MRCB ဘွဲကလည်း2015မှာရရှိပါတယ်ပြီးလို့ရှိရင်ကျမတို့ရဲ့ဟော်မုန်းအထူးပြုပါရဂူဘွဲကိုတော့သူဒီ2019မှာရရှိပြီးတော့ဒီကတိကအဖြစ်နဲ့သူ့ရဲ့လုပ်သက်ကလည်းဒီဆေးပညာမှာဆိုလို့ရှိရင်12နှစ်ရှိပါပြီဒီသူကတိကရာထူးနဲ့မနစ်ကစပြီးရပါတယ်2019ရဲ့အစရပါတယ်အော်ကတိကဆိုတဲ့အခါကျတော့သူတို့ကကျမတို့ရဲ့ဒီဆေးပညာကတခြားပညာရနဲ့မတူပါဘူးသူတို့ဒီကတိကဆိုပေမဲ့စာရီပဲတင်တော့မို့ရှင်ဘွဲလုံးဘွဲကျူတွေကိုစာတင်တဲ့အပြင်ကိုသူတို့ကလူနာတွေကိုကိုရိုင်းကိုကြကုသပြီးတော့သူတေသနာတွေလည်းလုပ်နေကြတာဖြစ်ပါတယ်သူရဲ့သူတေသနာအထူးပြု area ကတော့ဒီအယိုးပွားခြင်းယောဂါဒါအပြင်ကိုသူဒီဒီခြေရောက်ခြေကျုံနှီးနွယ်တဲ့ခြေရောက်ယောဂါနေရာမှာဆိုလဲတက်တက်ကြွကြွနဲ့လုပ်တယ်သူတေသနာစာရန်တွေကိုလည်းဒီအပြီးပြီးဆိုင်ရာconference ကြီးမှာသွားပြီးတော့တင်တယ်အဲ့လိုမျိုးကျမတို့ရဲ့ဒီအစစ်တရဲ့ကျမတို့ဈေးကြိုဌာနရဲ့ပေါ့နော်တင်နန်းပေးခြင်းဆရာဝန်ဆရာမတွေတင်နန်းပေးခြင်းနောက်လူနာတွေကိုကျမတို့နေရီအထိသွားပြီးတော့ဈေးကြိုယောဂါတွေကိုရှောက်ပေးဖော်ထုတ်ခြင်းနောက်ဈေးကြိုခြေရောက်နဲ့ပတ်သက်တဲ့ယောဂါတွေကိုရှောက်ပေးဖော်ထုတ်ခြင်းဒါတွေမှာလည်းတက်တက်အားနဲ့တက်တက်ကြွပါဝင်တဲ့ဆရာဝန်တူပဲဖြစ်ပါတယ်အဲ့တော့သူကနေပြီးတော့ကျမတို့တွေကိုပေါ့နော်ဒီဈေးကြိုကျေယောဂအစင်းစင်မှာဘယ်အစင်းနေမှာကျမတို့ကကာကွယ်သွားနိုင်မလဲเนาะပြီးဥရှင်ဒီအကျိုးစီးကျိုးမဖြစ်သေးဘူးအကျိုးစီးကျိုးဆိုတာဘာလဲအကျိုးစီးကျိုးဆိုတဲ့အစင်းမှာပဲเนาะကျမတို့ကဘာတွေကာကွယ်သွားမလဲစီးကျိုးကြီးမဖြစ်လောက်အကျိုးစီးကျိုးအစင်းမှာပဲဘာတွေကာကွယ်သွားမလဲပေါ့ဒါတွေကို तू ကပြောတော့မှာဖြစ်ပါတယ်အဲ့တော့အစင်းစင်မှာဆိုကျမတို့က primordial ခေါ်တဲ့ဒီပထမဦးဆိုတာကနဦးကာကွယ်တဲ့အစင်းရှိတယ်အဲ့ဒါကတော့ဒီအကျိုးစီးကျိုးတော့မဖြစ်သေးဘူးဟုတ်ငယ်ရစဉ်မိခင်ဝကကျွတ်လာပြီးခလေးဘဝနော်နောက်ပြီးလို့ရှိရင်ဆယ်ကျော်သက်အရွယ်လူငယ်ဘဝဒီလိုအဆင့်အဆင့်နေမှာတဲကနေတိုင်းစားသောက်ပုံတွေကိုကျမတို့ကကျမ်းမာတဲ့ပုံနေမယ်ဆိုလို့ရှိရင်အကျိုးစီးကျိုးတော့မဖြစ်လာပါဘူးအဲ့တော့အဲ့ဒီအဆင့်ကတော့ဒီတိုင်းပြည်နဲ့တပြည်လုံးကျမတို့ကတခြားပညာရေးဌာနဒီဌာနဘောင်းဆောင်နေနဲ့ကျမတို့ကျမ်းမာရေးဌာနနဲ့ကြက်ကြက်ပြက်ပြက်ကြီးလှုပ်သွားရမှာဖြစ်ပါတယ်ဒီတိုင်းပြည်လုံးမှာကျမ်းမာတဲ့ပြည်သူလူထုတွေကျမ်းမာတဲ့လူငယ်တို့တွေဖြစ်လာဖို့ဆိုရင်တော့ဒါတွေလည်းကျမတို့ဇောင်းပေးပြီးလုပ်ဖို့လိုပါသေးတယ်။ဒါပေမဲ့ကျမဒီနေ့မှာတော့ဒီအရာကျဲပြတ်နိုင်ကဏ္ဍဖြစ်တဲ့အတွက်ဟိုအကျဲချဲ့ပြီးပြောသွားမှာတော့ဒီကနဦးမှာကာကွယ်တဲ့အဆင့်မဟုတ်ဘဲနဲ့ကျမတို့ဒီအကျိုးစီးကျိုးအဆင့်မှာကာကွယ်တယ်။အဲ့ဒီအနေနဲ့စပြီးကျမတို့အသေးစိတ်ဆွေးနွေးပြီးတော့တင်ပြသွားမှာဖြစ်ပါတယ်။အဲ့တော့ကျမအနေနဲ့ဒေါက်တာစာကြည်ပြုံးကိုဒီပြည်သူလူထုကိုဒီအကြောင်းလေးတွေကိုဆွေးနွေးသွားဖို့အတွက်ဖိတ်ခေါ်ရပါတယ်မိမပါရှင်မိဆက်စကားပြောပေးတယ်ဆရာမကြီးကိုလည်းအရင်ကျေးဇူးတင်ပါတယ်အဲ့တော့ကျွန်မကတော့စီးကျိုးယောဂကာကွယ်နိုင်ပြီလားဆိုတဲ့ခေါင်းစဉ်အောက်မှာပထမဆုံးရှင်းပြချင်တာကတော့ကာကွယ်မှု level အစဉ်အဆက်ရှိပါတယ်ရှင်အဲ့တော့ပုံမှန်ကျွန်မရဲ့အခြေအနေတစ်ခုကနေပြီးတော့အချို့စီးကျိုးအဆင့်ကိုမပြောင်းအောင်လို့ကာကွယ်လို့ရပါတယ်အချို့စီးကျိုးကနေပြီးတော့စီးကျိုးမဖြစ်လာအောင်ကာကွယ်လို့ရပါတယ်စည်းကြိုဖြစ်ပြီးသားလူတွေမှာဆိုလို့ရှိရင်လေစည်းကြိုယောဂပိုမဆိုးလာအောင်နဲ့စည်းကြိုရဲ့နောက်ဆက်တွဲတွေမပေါ်လာအောင်လို့ကာကွယ်မှုအစဉ်အဆက်လုပ်လို့ရပါတယ်အဲ့တော့ကျွန်တော်တို့လက်ရှိမြန်မာနိုင်ငံလူဦးရေ54သန်းမှာဆိုလို့ရှိရင်အကျိုးစည်းကြိုရှိတဲ့သူက 10.5 သန်းလောက်ရှိမယ်လို့ခန့်မှန်းလို့ရပါတယ်ဒီအကျိုးစည်းကြိုကနေပြီးတော့စည်းကြိုနှစ်အနည်းငယ်အကြာမှပြောင်းသွားတဲ့အတွက်ကြောင့်မို့ဒီအချိန်ကိုအသုံးချပြီးတော့ထိရောက်တဲ့ကာကွယ်မှုတွေလုံးဆောင်မယ်ဆိုလို့ရှိရင်စည်းကြိုယောဂါဖြစ်တော့ထဝက်လောင်းချီရှော့ချနိုင်တယ်စည်းကြိုရဲ့နောက်ဆက်တွဲတွေလည်းရှော့ချပေးနိုင်ပါတယ်တော့အခုကျွန်မဆက်လက်ပြီးတော့အကျိုးစည်းကြိုအစင်မှာဘယ်လိုမျိုးကာကွယ်မလဲဆိုတာကိုအသေးစိတ်ဆွေးနွေးပြပါမယ်ရှင်အရင်ဆုံးတော့အကျိုးစည်းကြိုဆိုတာဘာလဲပေါ့နော်အကျိုးစည်းကြိုဆိုတာပုံမှန်အခြေအနေနဲ့စည်းကြိုယောဂါဂျားတဲ့အဟောရာလိုင်းအခြေအနေတခုပါသူ့ကိုဘယ်လိုမျိုးသတ်မှတ်ထားလဲဆိုတော့ကျွန်မတို့ဓာခွဲကမ်းမှာသွေးပေါက်စစ်ကြည့်မယ်ဘလုံးမျိုးဖောက်မလဲဆိုတော့အစာမစားဘဲနဲ့တညလုံးအစာမစားဘဲနဲ့မနက်စီးကြိုဓာတ်ကိုသွေးကြိုဓာတ်ကိုဖောက်ကြည့်မယ်ဆိုလို့ရှိရင်125ကြာ75 gram glucose ကိုတောက်ပြီးတော့နှစ်နာရီကြာမှစစ်ဆေးတဲ့သွေးကြိုဓာတ်ကဆိုရင်140နဲ့169ကြာဒ
ตัวมันหกหกเด็กแก่กันนี่มาเสียสิโลยาเลยตัวน่าเดียวเนี่ยชูเดสุราค่ะงาตัวมันคนเนี่ยชอบตัวมันลีจ้าชิเมสุลูเชนอ่ะชูสิโจนี่เนี่ยทำแบบไหนเอาสิโจโยกาเย็บเชื่อสิ่งที่เมสุลูเชนอ่ะชูสิโจมาเชื่อแค่มาแค่เด็กก็ตัวเรามาอินซูลินประมาณนั้นเนี่ยอินซูลินคู่กันอะไรเดียวเลยเจนิวซาเจมิโอตัวนี้เอาไว้ไอเสี่ยมาปกมันสิโจไปชิบาร์ดูที่เอากัน ปีว่าเองไอเสียนี่ปีรอเนี่ยเนี่ยไงจ้าเองโจซีโจเป็นไหมโจซีโจอันนี้ปีรอซีโจเป็นปุ๊บยังเลวร้ายด้วยไหนไหมไม่รู้ซีโจยอมกับเช่นน้องดีจ้าย้อนมาสู่ลูเชนอ่ะที่วิจัยอาซีโจพยายามนี่ปีรอแล้วท้องสะกูคุณเอกเก่งกันแน่ยาสู่ลูเชนกับบ้านตัวเองลงมาส่วนซีโจยอมกับวินาเชมังอ่ะลีอาท้องสะตรงแน่เราสิโก้ตัวมาตรงใหญ่น้องเราสิไปไอยังไงน้องได้ไหมสับปีรอเช่นไหมสู่ลูเชน นั่นเท่านี้จังอ่ะสูรุษเองแต่คนนี้เราที่โจทย์จะบีบพี่ปอมเองลูกคะแนนเท่าจะไหวแล้วโจซีโจเป็นน้องอะไรมันเนี้ยเบาเช่นนั่นเท่าสักคนเนี้ยเก่งกันแน่ยาสูรุษเองแต่ตรงอย่างงาเจนีบ้าก็โจซีโจแค่สามนี้อะไรถ้าดีคนนี้ตัดมาตรงอย่างน้องเช่นนั่นเท่าเลี้ยงอาจารย์ลูเช่นน้องเชิดตัดมาตรงอย่างน้องที่โจทย์จะบีบพี่ปอมเองลูกคะแนนเท่าไหว มาลูกที่ลงอยู่ที่น้องลามเนี่ยเนี่ยไงจ้ะมาซีโจยอกาก็ปูปูวิญญาณลามเลยสุดแล้วเท่าเปล่าหรอที่ก็จะต้องกูอ่ะแต่ยังที่ยังเนี่ยลูกอยู่ลูกอุ้ยเรียนยาลาเลยพี่ว่าลูกเชนดูเรียมีอุปยาลูกในไทยมุกปองแสนเดียวจะต้องลาเลยแล้วกูยาลาเนี่ยเฟซบุ๊กได้สามเองพี่ว่าเองก็เล่นลูกชายมึงมาเล่าเตะลูกอุ้ยเรียนยาลาเลยน้าว่าลูกเชนเนี่ยเสียสับปีรอซีโจยอกาเช่นน้องเนี่ยโตจะลามเองลูกคะแนนเท่าไหร่ อเมริกันในงานมาสูรุษเองซีดีซีเอแสดงเขาอยู่ใช่ยาช่วยเอาปีเดียวต้องเอามาเที่ยวกันซีโจยอกาชิบาร์เอออ๋อเสียก้าวหน้าเสียเอามากูเอากันตัวกูรันซีโจยอกาชิบาร์มันตีบ่าวมันตีเรื่อยๆจำลูกโจซีโจยอกาชินีเราไม่ตีบ่าวมันตีเรื่อยๆจำลูกโจซีโจวันนี้ปีรอซีโจกูยังเลวว่าไหนมาเลยอ๋อเนี่ยมาในงานมาโจซีโจเราเนี่ยเลยสุราอูนั่นเท่าเสรีกูเนี่ยมาสเต็ปแสดงเขาอยู่จำมาด้วยไหนมาเลย โจซีโจก็ที่นั่นทำเสรีกุ้งเนี่ยมาส่วนใหญ่ยาวปีดูนั่นสั่งงานในการนี้ทำเสรีเนี่ยช้าเป้าเองดูเชื่อใจจอมาเก้าอยู่เลยค่ะมาสกู๊ดอัตมาง่ายหน่อยตัวยาวไปเอริมาสูรุษเชนอ๋อจะมารู้ว่ามันเนี่ยสามสามมีสี่โจจะกู้ที่ยาจะเสนเนี่ยชูปีรอเก้าอยู่แก่ยาจะไปเลยสี่โจยอกาเชนน้องอ๋อเสด็จอัตมาง่ายหน่อยตัวยาวไปเอร่าโก้เก่งกันแน่เนี่ยมีอย่างเดียวไม่สูรุษเชนอ๋อ อายุยาวปีเอ็ดูเสียยาวมาจะยาวก็สิ่งที่ยาวก็สิบาร์เลยอายุยาวมาจะยาวก็โจ้สิ่งที่ยาวก็สิบาร์เลยโอ้สิ่งที่ยาวก็สิแม่ไม่ตีท่าเลยลูกไม่เสียเสียผู้เรียนรู้ยาหรอที่แท้ยาอีดูดูจะมาเนี่ยงเนี่ยไม่สุดหรอกแค่แม่รู้ยาไปที่แสดงเขาอยู่จะมาไปสิ่งที่ยาวก็พิเศษหน่อยเนี่ยอันนี้เป็นหน่อยเนี่ยเชื่อว่าแค่ตัวมีก้าวแค่หน้าไปเลยตัวยาวก็ว่าลงยาวก็ตัวเรื่องสิ่งที่ยาละเสียเลยตัวเตะดูก็เลยเราชอบมันเราเตะดู
ကျမတို့ကဘာကြောင့်အရေးကြီးလဲဆိုရင်အကျိုးစီးချိုးကနေစီးချိုးပြောင်းသွားနိုင်လို့။တုံးနှစ်ကနေ၅နှစ်အတွင်းမှာဆိုရင်အကျိုးစီးချိုးလူနာ၄ယောက်မှ၁ယောက်တည်းစီးချိုးရောဂါဖြစ်သွားပါတယ်။ဆယ်နှစ်ကြာတဲ့အခါမှာဆိုရင်အကျိုးစီးချိုးရှိတဲ့သူ၂ယောက်မှ၁ယောက်ကစီးချိုးဖြစ်သွားပါတယ်။မလုံးလို့တွေမှာပုံရင်းနဲ့ပြောင်းလဲဆိုတော့အသက်ကြီးတဲ့လူတွေမျိုးရိုးရှိတဲ့သူတွေ ဒီဟာလို့ရှင်ကိုလက်စထရောပုံများတဲ့သူစီးချိုးအမြင့်ဘက်ကိုပိုရောက်တဲ့သူကိုလက်လှောင်မှုနည်းတဲ့သူတွေကစီးချိုးဖြစ်တာကိုပို့ပြီးတော့တွေ့ရပါတယ်။အကျိုးစီးချိုးအစ်မအနောက်ထပ်ရေးကြီးတာကစီးချိုးရဲ့နောက်ဆက်တွဲတွေကိုပါအကျိုးစီးချိုးအစ်မတွေကတွေ့ရပါတယ်။နှလုံးနဲ့တွေ့တော့ခြင်းယောဂါတွေ၊နာတာရှည်ကြောက်ကဲ့ယောဂါတွေ၊စီးချိုးမျက်စိယောဂါနဲ့စီးချိုးနှီးမယ်၊ခြေထောက်ယောဂါတွေအာယုံက
lab ဖြစ်သွားပြီးတော့နောက်ဆက်တွဲစိုးကျိုးတွေကိုလည်းပို့ပြီးတော့ခံစားရနိုင်ပါတယ်။ဒါကြောင့်မလို့အကျိုးစီးတို့အဆင့်ကိုကျမတို့ဒီသိရှိပြီးတော့အဲကာကွယ်မှုတွေလုပ်ဖို့လိုပါတယ်။ American ဒါအဲစီးတို့အဖွဲ့အားအစိုးပြုထားတဲ့ Diabetes Risk Test ဆိုတာရှိပါတယ်။အဲစီးတို့ရောဂါဖြစ်နိုင်ခြင်းများတဲ့လူအုပ်စုကိုရှာဖွေဖို့ထုတ်တဲ့နည်းလမ်းပါအဲ့မှာတော့သူကအဓိကအသက်အရွယ်ကြားမှာအမျိုးသမီးဖြစ်မယ်ဆိုရင်ကိုယ်ဝန်ဆောင်စီးတို့ဖြစ်ဖူးသလားပြီးတော့ကိုလက်လှူရှာမှုလုပ်လားမျိုးရိုးထဲမှာစီးတို့ရှိလားသွေးပေါင်ချိန်ညာနေလားနောက်ကိုယ်လေးချိန်ညာနေလားဆိုတဲ့အချက်တွေကိုအခြေခံပြီးတော့တွက်ချက်လိုက်လို့ရမှန်၅မှတ်နဲ့အချက်ဆိုလို့ရှင်တော့ဒီလိုဒီစီးတို့စစ်တင်တယ်စီးတို့ဖြစ်နိုင်တယ်လူမျိုးလူအုပ်စုထဲမှာပါတယ်လို့သတ်မှတ်ပါတယ်ညီမတို့မြန်မာနိုင်ငံမှာဆိုလို့ရှင်လေမြန်မာ Diabetes Care Program
อันนี้เนี่ยจะมาอยู่ซีวันที่ฐานะเนี่ยที่โนโบโนดิสก็มีเนี่ยผู้บังบีรอนท่าเซสชันเนี่ยท่าสปูคุณเนี่ยเดี๋ยวมาซีโตโยกะชาพุยเนี่ยโจซีโตโยกะชาพุยเนี่ยซีแมนเจโก้ลูกสาวเนี่ยมาเนี่ยแต่ถ้าเราจะมาเรียนลงกิจตุเซียงจีเดี๋ยวมาลุนาฐานะมาสูรุเชียนจะเป็นโจทย์เป็นบีรอ ที่สิ่งที่เราเก็บเนี่ยเราเอาสูรีเราไปก่อนมาเลยแต่หลังจากนั้นเนี่ยจะว่าเราเนี่ยดูตัวที่เราชี้เนี่ยนั่งลงชี้เนี่ยดูไปก่อนเลยไปก่อนไปตัวเราก็ที่ภายในเนี่ยจะย้ายสายที่กัตตาเลยมันน่าสนใจกูสามสามเป็นเนี่ยสิ่งที่เราเสียไม่สุดแล้วเนื่องจากจะขายไปทาร์เลยอันนี้ลูกป่าวเนี่ยป่าวเนี่ยดูกา voluntary ลีบอนเนาะตัวตัวบอลเลี้ยวป่าวเนี่ยดูลูลูลาโลเชียนจะมาเราอันนี้มันเนี่ยกูสามสามมีสิ่งที่เราจะกูเสียไปบ้างเลยสามสามมีสิ่งที่เราจะกูเสียไปหรอฮิโมโกลบิน A1C อยู่ว่าโลเอลโลเชียนทำมันเสียไปเลยไอ้มาส่วนโลเชียนไอ้โจสิ่งที่เราชี้เลยลูสิ่งที่เราชี้เลยลูเรียวเลยชาควีพอทบหนังเงี้ยบ้างเลย แล้วท่านเสียชีวิตคุณในมาส่วนนี้โจสิโจชีเอตุโกย่าเนาะแล้วท่านเสียชีวิตคุณในมาส่วนนี้ต้องย่าเนาะชาวไปพอทุกเขตมาดีเพราะจะโกเวจะมารอทับปีรอมิวเนสเซียงในมาแข่งดีดูเซียงในได้ที่ดูเซียงในมาเลยกุญเซียงปีรอเสียพอทุกท่าเราสั่งเขามาดีที่เซียงในมารอตาพ่อเสียมาเนี่ยตุนาพิวเสียมาดีมิวเนสเซียงว่าตาเวนชิวเอกุนีเนี่ยจะลาเราโจเจนปีรอจะย่าสายได้กับปีรอที่สิ่งที่เป็นนายจีมีอะไรดูเอาสูรีว เกสมีอายุสั้นๆในตัวจำนวนแค่ยันที่ดูเซียวมาเสียเสียเข้ามาโจซีโจนั่นเสียนั่นเสียยายน้องที่กูจะมาลูชาพุยพอเท่านั้นเองไปแล้วอาจารย์จะเปลี่ยนลูเชียนเป็นลูรูเรียวซีโจเสียมาเลยอาจารย์ก็รอว่าเราเนี่ยรู้ก็ขณะกูเตะที่สานนั่นสั่งงานเนี่ยแท้อาชาติตายมาสูรูเชียนว่าขณะกูเตะที่สานนั่นเสียตรงเนี่ยแท้ชีบีรอที่ยาเป็นมาป่าเลยแท้แท้แท้ชีเมสูรูเชียนซีโจเสียเต็มมา เพื่อไม่มองน้ำมาสิ่งที่เราชี้ได้ดูวิสิ่งที่เราเห็นยาเรื่องนี้อุปมาแอฟริกันอเมริกันนี่ปีรอเอเชียอเมริกันสิน่าเด็กชายยอมรับเชื่อผู้เรียนดูตัวเป้าจะยาเรื่องดูตัวโตตัวจะเสียมีเวนี่เรียนดูวิเอเชียก็เลสโตรเนปีรอตีจีนยาเรียนดูน่ามาเหนียวอุเอมาเจเอเรียนชี้ได้ยอมกันอังกฤษดูรอปอลิซิสติกนี่ดูเข้าไปเลยน่าอินซูลินคู่กันอาญาเจเนี่ยและขนาดชี้ได้ดู อะไรหรอยาตัวที่ว่าเรื่องมาตัวยาเลยใช่จ้ารู้เลเวลหนูปังเจนหนูมาเมื่อเดือนนี้ใช่ไหมส่วนเองการดูสิสไนบริการหนูขอเลยถามหนูส่วนเองซีจูเสียเสียแต่ไม่เราเสียเสียไล่หนูจะมารู้ดีโจซีจูชาวคุยด้วยชีวาบีส่วนเองจะเห็นได้เจนซีจูเชิดตัวหลังสุดแล้วซีจูชิมิชิวเสียเสียบุรุษไปกูเป็นเจ้าซีจูชีบุรุษมีตัวมีเจ้าก้าตัวประวัติชาวโลกต้องเห็นได้เจนซีจูชิมิชิวสั่นและเสียเสียในบุรุษไป เราเสียใจไล่ลูกปุ๊บแม่แม่สูรุเชียนเนาะต้องเห็นได้เจนแต่เลี้ยงมาในการนี้สาบีรอเสียใจไม่ลูกยอมทำไปเราที่มาส่วนเนาะอันนี้ที่สี่นายเนี่ยใช่ไหมว่าเราเจอที่การทำไปตัวก็พอจะทำได้มาจากเลยส่วนว่าเราเจอเนี่ยสิ่งที่ยอมก็เส้นเส้นเหนื่อยมือชีวาสิ่งที่จะเจอรูเรียนยาสูงก็เลี้ยงยาเดียวยาใจยาหนุ่มเราตัวยาเลยเราว่าเราเนี่ยลูกจะยอมมาสูรุเชียนจะชูมาอินซูลินคู่กันอะไรยาอะไรด้วยอินซูลินฮอร์โมนอะไรเนี่ยเนี่ย แต่ทำมาไปเนาะแพนครีสก็อินซูลินทบิสด้วยตัวแต่กูเทนบีไหนเนี่ยเราไปจ่ายแพนครีสก็ทุลงหัวเลยมันลงเล่าตัวไปเนี่ยด้วยตัวแต่เดียวปูปูวิญญาณเราด้วยอ่ะถ้าเราจะมาเอากูซื้อหน่วยเปล่าว่าอะไรก็ซีโจยอกะโจซีโจยอกะเช่นไหนเนี่ยเช่นเดียวเอเตซีซื้อหน่วยเต็มเปล่าว่าอะไรใช่ไหม ตัวซาจิบิองอ่ะคือสิ่งที่เราจีจุดมาเลยแต่ถ้าจีจุดมาเนี่ยเนี่ยเลยตัวซาจิบิองสิ่งที่เราไปในอุทัพบีจีมาละยี่จีไปในเรือฮาร์ไลท์ทัพบีลูกบีจีมาเลยแต่จีมาเขาเนี่ยมาไปได้ยุสเวน่าสเวลเลสเวนยังตีจีจีน่ารู้จีมารู้การเวจีสิ่งที่เราการเวจีสิ่งนี้บ้างเนาะไพรโมเดลคอร์เร่พามาไม่พิเคห์โฮจามาเนี่ยพามาจูซิจูสิ่งนั้นโฮ เราว่าจำมาเนี่ยที่แบบก็ที่ว่าลงจริงๆไปพ่อแม่ไม่พิลาการเวลาที่จะไพรโมเดียลหรือเขาไว้แล้วเราไม่เข้าไปเนี่ยจูซิจูเสียงเราอยากตัวบีจูซิจูพิจารณาบีสูงเสียงจูซิจูอันนี้ซิจูไม่พิลาจูซิจูเสียงมาเว้น้องเปลี่ยนบีอ่ะจำมาว่าเปลี่ยนกังว่าน้องซิจูเลยไม่พิลาตาซีนายไม่สูงเสียงนะจำมาว่าจูซิจู primary prevention คอร์เร่จูซิจูเสียงนี่เสียงมาจำมาว่าการเวจีบอก อันนั้นเมื่อวันศุกร์ที่ลาบีสวารมาจมารวยไปเยอะศุกร์ที่ลาเอชิมาเลยกางเงาหมู่หมู่เตจ่าที่เดียวจมารวยกู้ด่าเมื่อสุรุษเชนดาดิสแกนดรีจมารวย
prevention လို့ခေါ်တယ်ဘာလို့လဲဆိုတော့အဲ့စီးကျူယောဂါအဆင့်မှာတေချာလေးကုသလို့ရှိရင်ကျမတို့ဒီနောက်ပိုင်းဒေါ်ချူမှာဆွေးနွေးမယ်ဒီသူကြောင့်ဆင့်ပွားယောဂါတွေဖြစ်တယ်နှလုံးယောဂါတွေလေးဖြတ်တာတွေကြောက်ကတ်တွေဒီမျက်စိထိခိုက်တာတွေစီးကျူကြောင့်ချောက်ဖြတ်တာတွေမဖြစ်လာအောင်ကျွန်တော်တို့ကာကွယ်နိုင်မှာဖြစ်တယ်အော်ဆင်မယောဂါတွေဖြစ်လာပြီဆိုရင်တော့မအဆင်မယောဂါတွေအရန်ဆိုးတဲ့ကနဦးဖြစ်ကားစားအဆင်ရတယ်အရန်ဆိုးတဲ့အထိမဆင်အောင်မဖြစ်လာအောင်ကာကွယ်ခြင်းကိုကျမတို့က tertiary prevention လို့ခေါ်တယ်ဒီဆင်ပွားယောဂါတွေကိုဟိုမဆိုးအောင်ထိန်းသိမ်းပြီးကာကွယ်ဖြစ်တော့ကျမတို့ကဘယ်ဆင်မှာပဲဖြစ်ဖြစ်တော့ကျမတို့ကကာကွယ်သွားမယ်ဒီလိုအကျိုးစီးကျိုးအဆင်ရနေပြီးတော့စပေါ်စီစီသိရှိပြီးတော့ကျမတို့ကရှာဖွေပေါ်ထုတ်နိုင်မယ်ဆိုလို့ရှိရင်စီချိုမဖြစ်အောင်ကျမတို့တားဆီးနိုင်မယ်ဒါလေးတွေကိုကျမတို့ဘယ်လိုတားဆီးနိုင်မလဲဆိုတော့သိစေချင်ပါတယ်နောက်ပြီးတော့ဒီမှာထပ်ပြီးတော့မှတ်သားစေချင်တဲ့ကဏ္ဍလေးတစ်ခုကတော့ကျမတို့ဒီအချိုစီချိုဆိုတာသွေးချိုစစ်လိုက်လို့အစာမစားဘဲနဲ့ည7နာရီ fasting က7နာရီလောက်ရပါမယ်နောက်17နာရီကမစားဘူးဆိုမနက်8နာရီပေါ့နော်အဲ့လိုမျိုး fasting လုပ်ပြီးတော့စစ်တဲ့အခါမှာဆိုရင် fasting sugar ကဒီ100နေပြီးတော့125126ဆိုကျွန်တော်ဈေးကျိုဖြစ်ပြီအဲ့တော့ဈေးကျိုမဖြစ်သေးဘူးဒါပေမဲ့100တော့ကျော်ပြီဆိုလို့ရှိရင်အကျိုးဈေးကျိုအဖြစ်နေပြီအဲ့လိုမဟုတ်ဘဲနဲ့ကျမတို့ဒီတကယ်လို့ဂလူကိုစတိုက်လိုက်တယ်တကယ်တမ်းကျတော့အဲ့လိုအကျိုးဈေးကျိုတွေကိုဘယ်လိုရှာတွေ့ရမလဲဆိုတဲ့အခါကျတော့တကယ်တော့ OGDD လို့ခေါ်တဲ့အစာမစားဘဲနဲ့စစ်မယ် fasting စစ်မယ်ဂလူကို 75g ကိုတိုက်မယ်တိုက်ပြီးလို့ရှိရင်ကျမတို့က2နာရီအကြာမှာစတိုက်2နာရီကျမှပြန်စစ်မယ်အဲ့ဒါ2 hour post prandial ခေါ်တဲ့အဲ့ချိန်မှာဆိုလို့ရှိရင်သူ140နဲ့199 200 join တော့ဈေးကျိုဖြစ်ပြီအဲ့လိုမျိုးပဲ140နဲ့199ဆိုရင်ငါဆီးကျုံမဖြစ်ဘူးဆိုရင်တော့ဆိုတော့အဆီးကျုံမဖြစ်သေးဘူးဆိုနေတယ်ဒါမှမဟုတ်အဲ့ဒါဒီကျွန်တော်140ကျော်ပြီဆိုတာနဲ့အကျိုးဆီးကျုံဖြစ်နေပြီဆိုတဲ့အတွက်ဒီလူများသည်ဆီးကျုံမဖြစ်အောင်တားဆီးရမယ်ကြိုတင်ပြီးတော့လေ့လာလိုက်နိုင်လို့ရတယ်။ဒါပေမဲ့တကယ်ကြတော့ဒီကမ္ဘာအဖွဲ့အစည်းကလည်း American Diabetes Association နဲ့ပြောတယ်လက်တွေ့မှာကြတော့အဲဂလူကိုဇီးတောက်ပြီးသွားစစ်ဖို့ဆိုတော့ကျွန်တော်တနိုင်ငံလုံးလိုက်လုံမယ်ဆိုကျွန်တော်2014မှာဆရာယူတင်ဆွေလက်တို့လုပ်ခဲ့ရဲဆိုတဲ့ခါကျတော်တော်လေးကိုလက်ဝင်တဲ့ဟာပါကျွန်တော်ထပ်ပြီးတော့လုပ်မယ်ဆိုတဲ့ဟာဒီ2019မှာလုပ်ခဲ့ရသည်ကိုဗစ်နဲ့ဆိုကျွန်တော်အခုမလုပ်ဖြစ်သေးပါဘူးအဲ့တော့အဲ့လိုလုပ်နေတော့ပို့ပြီးတော့တကယ်ပြန်ရှာဖွေတွေ့ရှိတယ်ဒါပေမဲ့လက်တွေ့မှာမလုပ်နိုင်တဲ့ခါကျွန်တော်ဆိုတော့ဒေါ်စာကြည်ပြုံးပြောရတယ်လွယ်တဲ့အနည်းနဲ့ကျွန်တော်က fasting blood sugar အဲ့ဒါလေးကတစ်ချိန်မဲလုပ်ရမှာလွယ်တယ်ဒါပေမဲ့သူကအမနမဖြစ်နေဆိုနောက်ထပ်တစ်ချိန်လုပ်ပြီဆိုတော့ဒါသည်သူအကျိုးစီးကျိုးသိကြွားွားပြီပေါ့အဲ့လိုမျိုးအဲ့လိုရှာဖွေဖော်ထုတ်ခြင်း screening ဆိုတာကျွန်တော်လုပ်တယ်လုပ်တဲ့အခါမှာဒီကဏ္ဍနေဖြစ်တယ်နောက်တစ်ခုကလွယ်တာဘာလဲဆိုတော့ fasting လွယ်တယ် hemoglobin A1c ကအခုနေရာတွေမျိုးကြီးတွေမှာဆိုရင်တော်တော်များများလေးရရရှိလာပြီးတော့ hemoglobin A1c သည်6.5ဆိုရင်စီးကျိုးဖြစ်သွားပြီအဲ့တော့6.5မဖြစ်သေးဘဲ5.9နဲ့6.4ချားဆိုရင်ကျွန်တော်အကျိုးစီးကျိုးဖြစ်နေပြီဖြစ်တယ်အဲ့တော့ဒီကဏ္ဍလေးတွေကိုကျွန်မမသားစီခြင်းပါတယ်ဘာလို့ကိုယ့်ရဲ့စောစောကပြောတဲ့သူပြောပြသွားတဲ့ဘလူလူရစ်စ်မလဲဆိုတဲ့ဟာလေကျမတို့ကအခုဒီဟာအတွက်ကိုကျမတို့ဒီဟိုမျိုးဖိုးတို့ဘာရဲ့အထောက်ကပ်ပတ်နေနော် World Dairy Federation သူတို့ရဲ့အထောက်ပတ်နေတဲ့ကျမတို့ကလိုက်လံပြီးနေလေးစစ်တယ်ဆေးရုံညီမစစ်တယ်ဒါပေမဲ့ဒါရအခုကိုဗစ်ကြောင့်ဆိုကျမတို့ရန်နာထားတဲ့အခြေအနေဖြစ်တယ်အဲ့တော့ပိဿာကြီးဒီကိုယ့်ရဲ့ပတ်ဝန်းကျင်မှာစောစောကပြောတဲ့စီးကျိုးဖြစ်ဖို့အလားအလာရှိရဲ့လေ High Risk ခေါ်တယ်ဘလူလူတွေလေအဝလွန်တဲ့လူတွေနော်အသက်45ကျော်ရင်မြည်သူမဆိုဖြစ်နိုင်ပါဘူးအဲ့တော့မြည်သားစုထဲမှာမျိုးရည်ဆို40ကျော်ပြီဆိုလို့ရှိရင်စပြီးတတိထားရမယ်အဝလွန်တဲ့လူတွေအထိုင်များလူတွေအခုဆိုကျွန်တော်တို့မျိုးကြီးပြကြီးနေတဲ့လူတွေကတော့ lifestyle sedentary lifestyle ဆိုတော့ထိုင်များတယ်ခုခေတ်မှာကလေးတွေအားအစဘောလုံးကွင်းနဲ့တော်တော်ရှားပါပြီအားကစားကွင်းနဲ့ကျောင်းတွေမှာတော်တော်ရှားပါပြီ PT ချိန်တွေမှာဆရာမတွေဒီသင်ချတဲ့အပိုသင်မယ်အင်္ဂလိပ်စာရဲ့သင်မယ်ငါသားသမီးတွေ5D ရ6D ရမိဘတွေကလည်းအားထုတ်လာကြတယ်ကျူရှင်မျိုးရောဂိုက်ဂိုက်ပြီးတော့အချောင်းကျူချောင်းပြီးကျူရှင်ကျူရှင်မျိုးရောဂိုက်နဲ့ကလေးကများလည်းစာပြီးစာလုပ်ကြရတယ်နောက်ပြီးလို့ရှိရင်အင်တာနက်တွေအသုံးများတယ်ကိုဖုန်းလေးနဲ့ကြည့်နေကြတယ်အဲ့လို lifestyle တွေကြားမှာဆိုလို့ရှိရင်ပိုပြီးဒီယောဂါတွေကပိုများလာတာဖြစ်ပါအဲ့ကြောင့်တက်ကြွတဲ့လမ်းစမ်းနဲ့ဒီကိုလက်လှုပ်ရှားအားစားတွေကိုကျမတို့ကဦးစားပေးပြီးတော့ချောင်းနေအရွယ်တွေကျမတို့စပြီးလုပ်ကြရမယ်အချိန်ဖြစ်ပါပြီဆရာဦးတင်ဆွေလက်ကကျမကျေးဇူးတင်ပါတယ်ဆရာကြီးဒီဒါရီကျမတို့ရေဒီ concept တွေကိုစပြီးသွင်းပြခဲ့ပါတယ်သူ prevention ကျွန်တော်တို့ဒီစီချိုကဒီ prevention လုံးမှဖြစ်တော့မယ်ဆိုတော့အဲဒါပြည်သူလူထုလည်းကျမတို့ကဒါရီကိုဒီအသိတွေကိုမျှဝေပေးနေတာဖြစ်ပါတယ်အဲဒီခါကျတော့စောစောကပြောတယ်ဒီ risk များတဲ့လူတွေကိုနော်နောက်ပြီးတော့သွေးလို့ရှိတယ်နောက်ကိုဝင်ဆောင်တော့ကကလေးကအရန်တီးထွားတဲ့အရွယ်တွေမွေးပွားလာတဲ့ကိုဝင်ဆောင်စီချိုဖြစ်ဖို့လေလူတွေဒီနောက်အကျိုးစီချိုဖြစ်ဖို့လည်းများတယ်စီချိုဖြစ်လာဖို့လည်း risk များတယ်ဆီလေးတောက်ချင်းရတယ်
Si jauh pun boleh risk niara. Kalau dulu risk niara luri go, si jiji apa ni? Hanya Evan si, ni tu fasting blush juga si jilo si. Jauh si jauh pun ni bila, si jauh pun ni bila. Jauh si jauh pun mana mesti bawa. Gu COVID kalah masa itu dia impact dia sih. COVID si jauh jangan di COVID pun dah niara. Kalau di si jauh ni mahal dia COVID pun dah mah. Tahun yang lepas ni saya yang jual lah sih. Kalau tu ni tema, so so apa juga jauh si jauh tu mahal dia COVID pun dah mah si jauh yang dah lah sih. COVID korang juga, muncul ini tu apa sih lo? Takkan mana pun biasa jauh pun ada isi deh. Nampak sih benda, sih jauh tu mahal ya le. COVID pun biasa lo sih, bobi tu macam tu, bobi oh sebiji apa deh, bobi oh ICU yang awal itu lembu hari itu tu ye. Nasi dua dia, ni hari bawa sih. Tadi orang cuma di kagui ini sura dia cuma. Benda ni ye, sekte mah di kagui ni neng, kalau kagui mah pun biasa le. Hari itu jauh tu aja cuma le. Belu ni ni cuma ro kagui jam le, kagui buat cuma ro balung le. Ayam mih mih roye, korang pawai mune si atas tamu di lo yeji barre di jauh ni gue, dah dah saji jauh saji biang abe, selebih biar suni biar belu kagui jam le. Siapa mai biar jauh yang aku, selebih biar suni yang ini, kagui buat ro sen sen si le, biar kagui ni ni nilai nilai si barre. ก็ไกด์ไลน์เนี่ยมีอยู่มาแต่นี่จะเนื้อใจเท่าแค่นาราหรอตัวดีในทางซาตานมุ่งเป้าเส้นของเจ้าอย่างเมื่อโกเลจิงอวามะลองเทงเตียวอย่างเมื่อโอ้ในทางซาตานมุ่งเป้าเส้นเจ้ามาสิ่งเป้าเส้นของเจ้าเนี่ยจะต้องอย่างเมื่อรู้เอ๋ยเนาะสิว่าเรื่องต้องอยู่บีรอโจสิจวนนี่บีรอสิจวนไม่ใช่อังกาเวลุยาวะเอาแต่ใจเย็นจีระโจสิจวนเส้นมาเลยอ่ะนั่นลงเนี่ยตัวจอยก็การีว่ากาเวลทาวุลูบาร์เลยเอาดูนารีโกรันพาวเวมูลูบาร์ เจ้ามาสิเรนในทางซาตานมุ่งเป้าเส้นมาสู่โลกเชียงยี่เจ้าเนี่ยว่าเจ้าเนี่ยไหนนะสุราโอ้เฮียเนี่ยทางจ่าเลยสุราโกเลจิงคนนี้ยายน้องจ้าไม่จ้าเนี่ยจะได้ตบไปตบไปกูเจ้าอาเซ่ไม่ได้เจ้าอาเซ่เจ้าเจ้าเจ้าเนี่ยเลจิงเงาล้มมาลงในทางจ่าวายอาเจ้าโกเลจิงคนนี้ยายน้องเฮียเชียบีโร่พบเจ้าอะไรสุราโกเลจิงยังคนนี้ยายน้องเจ้าอะไรสิจูบเชียงน้องอาเซ่ยายน้องย่อจ้าวายไป ซาตานมุ่งเป้าเส้นมิวมิวโร่จะเป็นทางราชีบาร์เอกซีเดนเนโดซาตานกซีเดนลอนเนโดซาตานเนเมดิเตอร์เรเนียนสไตน์ซาตานจีอาซีจูจะเข้าในลุยโยธาราชีบาร์เอกไอมาโซลูชันยินตัวดีกซีเดนโอชอบีซายามิโตเจเกลูรีสุสุวังซาร์เรปมานาโอชอยามิเจวาซีริวโชซาวามิแล้วบาริโอโปบิโรซาตานเปียมเลสุโรเฮนิเฮเวเน ที่เป็นอะไรแต่จะบอกเนาะเป็นมิวมิวโจบิโรซายามิแบบที่ว่าสิงาอะไรสิ่งที่แต่งเป็นสิ่งมิวต้องอยู่อ่ะมิบิโรเซซันมิวมิวเลยซาบิอามิลูกโยธาบาร์เลยเป็นอะไรอยู่ชาวมาเลสุโรที่ช่วยเรียวาโลเชนยังคุยอังชุดทาร์เรยังอยู่ยังเจ้าเนทาร์เรแซนุซาตาวจูจงนุจงชอริบอกเนาะอะไรอยู่ชาวมาเมลูกโยธาบาร์เลยลูนารีมีนดาวลูกโยธาอินเนาะ ที่เป็นแค่กูเล่ามาอยู่เป็นแค่ทุกมาสู่โลกเช่นนี้แต่ว่าเราก็เห็นนี่ว่าที่ซาบิอาเม่ในบางทุกโมเมกัสีจะไปอาเม่ในบางทุกโมเนาะอัตราจะซาตองเต็นเนี่ยลุยโยธาไปเอาทุกว่าเราก็เลยเลี้ยงเงาลุยอาบาเม่ไม่มีเนตัยอาเลี้ยงเงาทุกคู่บอกเจนเจนเจนแทนบุลุยไปเราแล้วชาวจ้าแล้วตัวชาวจ้าจีจ้าจะเป็นซีจ้าเจกูจ้าเอโรเบเลี้ยงเงาซาเต็มเชลลุยอาไปเราเอ็มอาเนี่ยเลยก็เลยเราชามูริวลุยอาไป เราเลี้ยงเงาเราจะขาดใจไม่มีเอ็กซ์คู่กันขนาดอาจะก็แค่เนี้ยประมาณเจ็ดสี่นี้แต่ยังบอกมูจีบีโร่เป็นตัวอย่างเลี้ยงเงาอยู่เฉพาะลูกบ้านเลยแต่เวเน่จะพยายามเนาะลุงเงามาสู่โลกเช่นเนาะพอบีโร่เป็นแทนเนี่ยเลี้ยงเงาเนี่ยเราดูอย่างเลยจะเอ็กซ์คู่ไม่ได้เช่าเสียจะไปกู้ต้องยังลองลูกบีลองลองบีเอโรเบเลี้ยงเงาอยู่เนี่ยจะตายแต่มาเสียเลี้ยงเงาเนี่ยเราอย่างเลยลูกบ้านอยู่มาสู่เนาะจะเอ็กซ์คู่ไม่ได้ต้องเสีย จะไปกูรอไม่ได้ยังไงสิในยะจะปูบีเลี้ยงเงี้ยมันเราดูไม่ยาวอ่ะแต่ยังเจ็บเจ็บแทนเนี่ยเลี้ยงเงี้ยลีลูยามีเอโรเบเลี้ยงเงี้ยเราปูรู้บาร์เลยในชาวจ้าจะเป็นสิ่งใดเราดูยาวอ่ะเนาะอาจจะกูกูแกมีเราอยากเลี้ยงเงี้ยนี่อ่ะหรอจะตายแต่มาบูจะไปกูในยะการนี้ต้องยังที่เราปีเต็มเนี่ยเราตัวจะทำบาร์เลยเราลูจิมาสูรุเชนอ่ะใช่เจ็บแทนเนี่ยเลี้ยงเงี้ยนี่เราดูไม่ยาวจะไปกูในยะต้องยังกูจะเอาเสด็จไปอบยังเสด็จเลี
ဒီကနေ့ဒီအကြောင်းကိုပြောပြချင်တာကတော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 ့ဒီအက
နောက်တစ်ချက်ကတော့သူကလုံလောက်တဲ့အချိန်ရရှိဖို့လိုပါတယ်ဒီနေ့ကို9နာရီနေ့7နာရီအနည်းဆုံးရှိရပါမယ်အချိန်ဒီလိုမျိုးနီလန်းအမျိုးမျိုးကိုစမ်းသပ်ချက်တွေလည်းမျိုးမျိုးရှိပါတယ်အဲ့တော့ American နိုင်ငံမှာစမ်းသပ်ထားတဲ့ Diabetes Prevention Program မှာဆိုလို့ရှိရင်အကျိုးအစီးချို့ရှိတဲ့လူပေါင်း 3,000 ကျော်ကို 1,000 ကျော်ကိုနေထိုင်စားသောက်မှုပုံစံပြောင်းကြည့်တယ်။ 1,000 ကျော်ကို Metformin ပေးကြည့်တယ်။ 1,000 ကျော်ကိုတော့အာနိသင်မဲ့ဆေးပီးပေးပြီးတော့၃နှစ်စောင့်ကြည့်တဲ့အခါမှာတွေ့ရတဲ့ရာလတ်ကတော့နေထိုင်စားသောက်မှုပုံစံပြောင်းထားတဲ့အုပ်စုမှာစီးချို့ဖြစ်နှုန်းကအနည်းဆုံးဖြစ်တာကိုတွေ့ရပါတယ်။58ရာရင်းနှုန်းအထိကျဆင်းသွားပါတယ်။ဒီစတဒီယိုပဲသူ10နှစ်စောင့်ကြည့်လိုက်တဲ့အခါမှာလည်းနေထိုင်စားသောက်မှုပုံစံပြောင်းခြင်းဟာဆက်လက်ပြီးတော့အာနိသင်ရှိတယ်10နှစ်အထိကိုစီးဆိုဖြစ်တော့တိတိတတ်တာရှော့ချပေးနိုင်တာကိုတွေ့ရပါတယ်တခြားနိုင်ငံတွေမှာတော့ဒီတရုတ်မှာလုပ်ထားတဲ့စတဒီမှာဆိုလို့ရှိရင်အစားအသောက်၄ကျင့်ခန်းအစားအသောက်၄ကျင့်ခန်းထိန်းတဲ့အုပ်စုမှာစီးဆိုဖြစ်တော့တာမကနှစ်30အထိစောင့်ကြည့်လိုက်တဲ့အခါမှာဒီစီးဆိုရဲ့နောက်ဆက်တွဲတွေဖြစ်တဲ့လေဖြတ်ယောဂါနှလုံးယောဂါစီးချိုမျက်စိယောဂါ၊ကြောက်တက်ယောဂါ၊အာယုံကြောယောဂါတွေဖြစ်နိုင်ခြင်းနှုံးမှာရောကြသွားပြီးသေဆုံးနှုံးဝင်မှာတိတိတတ်တာရှော့ချပေးတာတွေ့ရပါတယ်။ဒီလိုမျိုးကောင်းမွန်တဲ့နေထိုင်စားသောက်မှုအလေးထားတွေကိုပြည်သူလူထုကိုသိရှိအောင်မလိုနည်းတွေနဲ့ဖြန့်ဝေမလဲပေါ့နော်။ဖြန့်ဝေတဲ့နည်းလမ်းအမျိုးမျိုးရှိပါတယ်။ဒါပေမဲ့ဒီနည်းလမ်းတွေမှာဆိုလို့ရှိရင်ကျမတို့ဒီကုန်ကြစိတ်တက်တာပြီးတော့လွှမ်းခြုံမှုလူအများကြီးကိုလွှမ်းခြုံမှုများပြီးတော့တိုင်းကြနိုင်တဲ့ lifestyle change ကိုပေးတဲ့နည်းလမ်းတွေကိုသုံးရမယ်။တူဦးချင်းစီအသုံးပြုလို့ပညာပေးလို့ရတယ်လို့အုပ်စုလိုက်လည်းပညာပေးလို့ရတယ်အခုခေတ်ကာလမှာတော့ဒီ online resource တွေကိုပို့ပြီးတော့အသုံးပြုသင့်တယ်လို့ပြောထားပါတယ်နောက်ဤပညာတိုးတက်လာတဲ့အတွက်ကြောင့်မို့ဤပညာရဲ့အကူအညီကိုယူပြီးတော့ smartphone တွေဒီ phone ထဲမှာရှိတဲ့ application တွေကနေပြီးတော့ပညာပေးတာတွေနောက် telehealth consultation လို့ခေါ်တဲ့အဝေးကနေပဲဆရာဝန်နဲ့တိုင်ပင်ဆွေးနွေးတာတွေကိုပို့ပြီးတော့အားပေးလာပါတယ်ဒါလည်းကိုဗစ်ကာလမှာဆိုလို့ရှိရင်တော့အိမ်မှာနေရင်းနဲ့ပဲဒီဟာလေးတွေလုပ်လို့ရပါတယ်အော်ကျွန်တော်တို့ရဲ့အိမ်နင်းချင်းနိုင်ငံတွေမှာလည်းသူတေသနာလုပ်ထားတဲ့ဟာမှာဒီ phone message နဲ့ဒီပညာပေးတဲ့အုပ်စုနဲ့ပညာမပေးတဲ့အုပ်စုကိုရှင်းလိုက်လို့ရှိရင် phone message နဲ့ပညာပေးတဲ့အုပ်စုဟာနှစ်နှစ်ကြာတဲ့အခါမှာဆိုရင်စီးချိုဖြစ်နှုန်းရောကျတာကိုသူတို့ကသက်သေပြထားပါတယ်အဲ့တော့ဒါကတော့သူတို့နမူနာပေးတဲ့ phone message အတူအထွာလေးတွေပါဒီနီလန်းကလည်းကျမတို့စီမှာလည်းအိနီးစင်းနိုင်ငံမှာသုံးထားတယ်ကျမတို့စီမှာလည်းအသုံးပြုလို့ဖြစ်နိုင်ပါတယ်အခုဖုန်းအသုံးပြုတဲ့လူတွေလည်းများလာတော့နောက်တစ်ခုကကြတော့ဒီရှေ့မှာပြောထားတဲ့ကျန်းမာတဲ့နေထိုင်စားသောက်မှုပုံစံတွေကိုကျင့်သုံးတာတော့မှကျမတို့လိုအပ်ချက်မရဘူးဝိတ်မကြဘူးစီးချိုကမကြဘူးဆိုလို့ရှိရင်တော့ဆေးဝါးတွေအသုံးပြုကာကွယ်ဖို့လိုပါတယ်စီးချိုဆေးဝါးအမျိုးမျိုးဟာဆိုလို့ရှိရင်တော့အကျိုးစီးချိုကနေစီးချိုမဖြစ်အောင်ကာကွယ်ပေးနိုင်တယ်ဆိုတာကိုလည်းတသက်ပြချက်တွေရှိပါတယ်။အဲ့ဒီတဲမှာမှအဓိကကတော့ metformin ပါ။ metformin မှာဆိုရင်တသက်ပြချက်အမျိုးမျိုးနဲ့ဒီနှစ်ပေါင်းများစွာအဆောင်ကြီးလေးလာထားတာတွေရှိပါတယ်။အဲ့ကောင်မှသူ့ဒီအကျိုးစီးချိုကနေစီးချိုဖြစ်နှုန်းကိုတိတိတတ်တာရှော့ချပေးနိုင်တယ်။သူ့ရဲ့ဘေးရွက်ဆိုချိုကလည်းနည်းတယ်၊ကုန်ကျစရိတ်လည်းမများဘူး။ဒါကြောင့်မလို့ခန္ဓာကိုယ်တိတ်သီးစညာတဲ့သူအဝလွန်နေတဲ့သူအသက်60အောက်နဲ့ကိုယ်ပိုင်ဆောင်စီးချိုရှိဘူးတဲ့သူတွေကမဖော်မင်ကိုသုံးဆွဲတင်ပါတယ်။တခြားစီးချိုဆေးတွေအများကြီးရှိပါတယ်။ဒါကတော့နားလည်အတွက်ကြမ်းတဲ့ဆရာဝန်နဲ့တိုင်ပင်ပြီးတော့ဆေးရဲ့ဘေးရွက်ဆိုးကျိုးကုန်ကျစရိတ်နဲ့ဒီတူးချင်းရဲ့ယောဂအခြေအနေပေါ်မှာမူတည်ပြီးတော့ရွေးချယ်ဖို့လိုပါတယ်။နောက်လူနာတွေကိုယ်တိုင်ပါဝင်ဖို့တိုက်တွန်းပါတယ်။လူနာတွေကိုယ်တိုင်ပါဝင်ဖို့အတွက်ကိုကျမတို့ကပညာပေးအစီအစဉ်တွေပညာပေးအစီအစဉ်တွေကိုယောဂစားသိတဲ့အချိန်မှာ ਨੇ နှစ်စဉ်လှုပ်ဆောင်နေပါတယ်ဒီလိုလှုပ်ဆောင်မယ်ဆိုရင်လူနာတွေကိုယ်တိုင်ကမိမိတို့ရဲ့ကုသမှုမှာပါဝင်စိတ်အားထက်သန်စွာနဲ့ပါဝင်လာပြီးတော့ပို့ပြီးတော့ရလက်ကောင်းနေရနိုင်ပါတယ်အဲ့တော့ဤကုန်းစုပ်ပြောရမယ်ဆိုလို့ရှိရင်တော့စီးချိုသွေးချိုယောဂါကိုကာကွယ်နိုင်ပါတယ်ဘယ်နည်းလမ်းတွေကိုသုံးမလဲဆိုတော့မသိသေးတဲ့လူတွေကိုသိအောင်လို့ဒီ risk များတဲ့အုပ်စုကိုရှာစီးချိုရှိမရှိရှာဖွေဖော်ထုတ်မယ်ပြီးရင်လူတိုင်းလူတိုင်းနေစမ်းမစေတဲ့နေထိုင်စားသောက်မှုပုံစံတွေကိုကျင့်သုံးမယ်လူနာတွေကိုယ်တိုင်းထိအစိတ်အားထက်သန်စွာပါဝင်မယ်ဆိုလို့ရှိရင်စီးချိုယောဂါကိုကာကွယ်နိုင်ပါရှင်။အဲ့တော့ကာကွယ်ခြင်းကလည်းကုသခြင်းထက်ပိုပြီးတော့ကောင်းတယ်။ဒါကြောင့်မလို့မဖြစ်ခင်ပထမကာကွယ်ကြပါလို့တိုက်တွန်းရင်းနဲ့ဒီကျမရဲ့ဆွေးနွေးမှုကိုဒီကုန်းချုပ်ပါရှင်။ဒေါက်တာတော်စာကြည်ပြုံးပြည့်စုံစွာပြောရတဲ့ကျေးဇူးတင်ပါတယ်။အဲ့တော့ကျမထပ်မံပြီးပိတ်သက်ကြည့်ကို highlight လုပ်ရမယ်ဆိုရင်ကျမတို့ကဒီတိပီပေါ့နော်ပထမဆုံးတော့ရှာဖွေဖို့အတွက်ကိုအရေးကြီးပါတယ်အကျိုးစီးချိုဖြစ်နေပြီလားစီးချိုဖြစ်နေပြီလား
ถ้าอยู่กูว่าสิ่งที่พี่บอกอันนี้เชื่อเถอะป่าละที่บอกเดี๋ยวเราบอกว่าไม่ใช่บุษย์สวยน้องมาจะมาเอาผู้จำเป็นเลยจำมาเนี่ยนี่ทายมุลุงเนี่ยบอกว่าบุษย์ยานายไม่สวยจะมาลุงไรลุงไรเองก็แต่ชาดีสิ่งที่เป็นตัวโตนั่นลงที่ยอกาเรียวกากรายนายเนี่ยตัวจำมุลุงจะมาเอาจูมยามาเพียบไปเออลุงเรียบอะไรสวยสิ่งชอบสามเนี่ยบอกสามตอนเนี่ยพัดเลยสิ่งชอบสามเนี่ยสุดเลยฮะลุงเรีย เลขันจ้าหน้าเลยอะจะมาว่าซีมสาวซีมใจบุลูนาร์สุเลยซีจูบีบีลูนาร์สุเลยจะมาเอาสิลายมีเบียวอะไรอาจจะมาจะมาช่วยมาใจช่วยอะไรมาสาวจะมาทำเมนเลยเว้ยจ้ะเราจะมาเรียตีอะยินซีจูจะเอาตัวช่วยชามอะตีมาเนี่ยจะมาเรียดีทุกทีดีอาชาได้ตาเลยจะมาเรียนซีจูกูได้ยังมาหน้าเชื่ออะไรทำเมนใจได้จะมาว่ากาบูไฮเดรตกระดีดักกูจะมาว่าลมเมนต้องสามอะไรทำเมนสามอะไรอะไร เราเห็นเลยอะตอนนี้ตัวเนี่ยอยู่กันเนี่ยบาบีเราเห็นเนี่ยเนี่ยทำไมอาจจะลงไลน์จีซ่าอะไรจ้ะจะมาเราที่เชดองอาชาดาร์เรียทำไมมันเนี่ยโน้ตที่แบบสั่งจองเปล่าที่แบบเข้าสวยอะไรบ้างที่กระดิ่งก็ลงเมนสายด้วยจะมาได้อินเดียมาสูเลยสิจูพิจารณาหนูมีอะไรจะมาเราสิบอะไรมีอะไรเราก็กระดิ่งก็ชอบมาบ้างเราที่ลงที่สั่งหนูบ้างเราอินเดียได้ไปหาสิ่งนั้นปูเก้าหน้าบ้างกับพวกไฮเดรก้าสุดท้ายเบื่อเลยยังนู้ชอนเนี่ยสั่งสูรุ่งเชน
န်းစားနိုင်မှာဆိုဘယ်သူမှလည်းလိုက်နာနိုင်တဲ့လူကအဲအလွန်ရှားပါတယ်ဒါကြောင့်မလို့ပမာဏပေါ့ပိုးရှင်းပေါ့ကျမတို့ဆောစောပြောခဲ့တဲ့လွယ်လွယ်ကူနဲ့ပြောရမယ်ဆိုရှင်ပိုးရှင်းရဒီပကံမှာထမင်းကိုအများကြီးမထည့်ပဲထမင်းကို၄ပုံတို့ဝရလို့ဆို၄ပုံတစ်ပုံเนาะအရန်မိုးအောင်ပိန်တဲ့လူဆိုလို့ရှင်တော့၅ပုံ၂ပုံပေါ့အဲ့တော့၅ပုံ၂ပုံထမင်းဒါပေမဲ့၄ပုံ၂ပုံထမင်းပြီးလို့ရှင်ဟင်းသီးဟင်းရွက်အများကြီးစားပါမယ်ပြီးလို့ရှင်အသားနဲ့ပတ်သက်လို့ရှင်လေကျမတို့ကဒီ Mediterranean diet တို့ dash diet တို့ဆိုသွေးတို့မှာ dash diet လို့ပြောတယ်ဒီ international အကုန်လက်ခံထားတာ Mediterranean စီးကျုံမှာ Mediterranean diet သဘောတရားကခက်ဆင်နေအဓိကကremi cordy wet tha ro sait tha ro ame tha ro chi le chang tha a ha ri short sa dai short sa pi yo jet tha so le di a tha ye ba bo a si ma ba de jet tha ne nga de o mya mya sa de naw a sei a san de o a lon a mya mya sa pi de a sei a san de o bo sa pi de kha ma na pi yo si so yin le tu ro ro olive for tan lwin si byo de tan lwin si ya ze yan chi yo lu rai sa ma lwe u a ro ne cha chi ro ha myo tong chin a pyin ni pye wa si yo polyunsaturated no a lo myo mono unsaturated fatty acid ကျမတို့ကောင်းတဲ့အစီအစီဖြစ်အောင်ကျမတို့ကဒလီယိုစီရီကိုရွေးသုံးမယ်နော်စီယိုအလွန်မင်းနဲ့နှစ်ပြန်ကြော်တွေပေါ့နော်ကျမတို့ဆိုမှဆိုအကြော်ဆိုထပ်ခါတလဲလဲကြော်ရင်စီတခုကထပ်ခါလဲကြော်ရင်ဘယ်ဆိုတော့ကောင်းတဲ့စီတောင်မှ transfer ခေါ်တဲ့နှလုံးတွေမကောင်းတဲ့အစီအစီပြောင်းသွားတယ်အဲ့တော့စီရီကိုလျှော့ပြီးစားသုံးမယ်အဲ့နော်ပြီးလို့ရှိရင်ဆိုတော့ပြောတယ် protein မှာဒီငားနဲ့ဆိုတော့ပြစ်သားလိုဟာစားမယ်နောက်ပြပဲပေါ့ပဲလွယ်ဝင်ဟာတွေများများထည့်စားမယ်ကျဲဥဆိုလို့ရှိရင်အနှစ်ကတော့၃လုံး၄လုံးတစ်ပတ်မှစားလို့ရတယ်ပြီးအကားကျက်လောက်စားလို့ရတယ်ဒီလိုပဲမျိုးတွေတိုဖူးတို့ပဲပြားတို့ဒီလိုဟာတွေကိုအစာထိုးပြီးစားသုံးမယ်ထမင်းညာမှာထမင်းမစားတဲ့ခါကျတော့ဘာဖြစ်လဲဆိုဒီလိုလူတွေအဝလွန်တဲ့လူတွေကသူတို့စိတ်ထဲမှာ satiety ခေါ်တဲ့စိတ်ဓာတ်ကကျဉ်းနှမှုမရဘူးเนาะဘာလို့ဆိုခဏခဏအဝလွန်လာပြီးဆိုဟော်မုန်းတွေကပြောင်းလဲမှုဖြစ်လာတယ်ဖြစ်လာတဲ့အခါမှာသူတို့စိတ်ထဲမှာပြေဝအောင်မရှိရှဲထပ်ပြီးစားကျင်လာတယ်။ဒါကြောင့်မလို့အဲ့လိုမျိုးမဖြစ်အောင်ဆိုလို့ရှိရင်ကျမတို့ကဆိုတော့ဘိုက်ထဲမှာပြေအောင်ပဲမျိုးမျိုးနဲ့အစားထိုးပြီးစားလို့ရပါတယ်။နောက်အသီးနှံကိုညှားစားမယ်။ဒါပေမဲ့အသီးနှံကိုအရန်ချိုလို့နဲ့မဟုတ်ဘဲနဲ့အချိုပေါ့တဲ့ဒီလိမ္မော်သီးကဗလာသီးတို့ကျောဘောသီးတို့ပန်းသစ်တော်ငကမောက်သီးပေါ့နော်။အရန်ချိုနဲ့မှာငပြောသီးဖိချန်သီးတချို့ကအသီးနှံညှားစားမယ်ဖိချန်ရဲ့တက်သုံးလုံးစားနေလို့ရှိရင်တော့အချိုဓာတ်ကများသွားနိုင်တယ်။အဲ့တော့ဒီအချိုဓာတ် glycemic index ဆိုအခုကြာကျမတို့ကဒီအသေးစိတ်တော့မပြောနိုင်ဘူးတချို့ဆရာတွေလည်းအစားအသောက်ပိုင်းကိုသေးစိတ်ပြောတယ်ဟောပြောဝဲကြီးလည်းရှိပါတယ်အဲ့ချိုလုံးနဲ့အသီးတော့ရှောင်မဲနောက်ခါအဓိကတော့အချိုရည်တွေခုခေတ်ကလေးတွေကအချိုရည်အလွယ်တကူဆိုမောလာပြီးနေပူတယ်ဆိုအချိုရည်တောက်လိုက်တယ်အဲ့တော့အချိုရည်များစွာတောက်တယ်ဆိုသူတို့စီမှာပါတဲ့အချိုဓာတ်အပြင်ကိုသူက chemical တွေပါတယ် chemical တွေဒီခန္ဓာကိုယ်အတွက်ဒီ endocrine erupting chemical ခေါ်တယ်ဒီလိုမျိုးအစားလာ foodpreservative တွေသုံးလိုက်တဲ့ဟာတွေ။နောက်ကျမတို့ plastic တွေနဲ့ပစ္စည်းတွေကိုထည့်သုံးတဲ့ဟာတွေ။အဲ့ chemical တွေကကျမတို့တွေကိုဒီလိုမျိုးနှလုံးရောဂါတို့စီးကျူရောဂါတို့ဖြစ်အောင်အားပေးနေတဲ့အရာတွေဖြစ်ပါတယ်။အဲအကြောင်းမလို့ဒီရေဆိုလဲရေသန့်ပလေးတွေသုံးမဲ့စားကိုယ့်ရဲ့ရေဘူးယူရမယ်။ကိုယ့်ရေဘူးလေးနဲ့ထည့်ပြီးတောက်မယ်။တော့ဒါလေးကကျန်းမာတဲ့ဟာဖြစ်တယ်။နောက်ဒါအစားအသောက်အပိုင်းကိုပြောတာပေါ့နော်။အဲ့တော့ထမင်းဝင် short စားဟင်းသီးရွက်များစားအသားငါးပဲမျိုးမျိုးများစားမယ်။အစီအစံလေးပို့ပြီးရောစားမယ်။နော်နွားနို့နို့နဲ့ထွက်ပစ္စည်းတွေကိုလည်းထည့်ပြီးတော့သုံးဆောင်မယ်အဲ့တော့စားသောက်မှုအနေနဲ့ပြောမယ်နော် ready made food တွေကိုတက်နိုင်တဲ့
the car they roll a lovely lonely jaraka, same big amyane, chide, two daughter nine, a very me foodio, sorry, not the bagaro, jet jar, aloha, a colo, see it, am yare, hamuri, sham shabu loare. Now be a litting as recover. Jamma, dance on a lung, a lula by his no. A pianta dinner, so cigar, hoi, hoi, pila, morning, loaded as a size regent, a 30 minutes. Now 30 minutes go. Digelo 90 minutes to bago yan yare. Alo moho busolochino, attente moderate intensities of your aerobedo, lunch out aro, Sabanian aro, alohamua, cigaron and ebion idea, damn more on an emoni, alumitri to a day, alo leaching and musolochi, and nezo tobacco, mini diangazi, mini doze and aya tobacco, and nezo so army. I tell my mother that master strengthening exercise or tobacco nakate, master strengthens ra. The letter you did, Nayan Tony Hamuri, now Lady Mari Hamuri, Radi, Lona, but then see a jogale, Frippin, Segale, Nare, baby, I'm alone, I won't know what she, the Lulu Jarle, and Nezo Mapilequa, Glatanima, time you of it, time you of the Gola Bobby on Lucia and Malone, now stable the Dizrabina, Glatanukai, Glatanzo, who lead a Glatanukai, you, Machiakli, Lucia, Ari. No, queer son of a lobby as stable the Dizor through Chomalebo, Jay, Luji, Jarle. Through UNA, through a capacity in a long line law, society looks sham will be ye. The new tiny is a canal tabby lunch out like Savi is a Savia at that time your time in DVG. I mean, Mohobene, I change my land, go in him up, put in go visor up in Tram Shamania. As a go in them, Betty Lanny, Blau Yam, Lady Lanny, Yana and Yang, Shao Java, Alamu, look sham will lonely mezzo Jamara, the Jamma, no? Jamare, wow, Yashima today, or go lady. Your I saw a look at Sartown Day. Debega is a sign in a cool boundy. Go lady in Sodabere, 7% join accounts on me. So, so what? Dana and Wuzra, they die. No, Nyare, Queen Lamia. The yellow alumnu, Waymita, who saw in our Dali, lonely chin down, ma. The Josie Joe Gawade, Garden Siju Mapion Gawane, Matrule, the Yamushibare, mere stress is short time, yoga, lome, Diana, me, Biloshin. A tail. A good pita luria, nyasui, the county nere, a ye pia de, not walun eluria, jam wajim wajim sire, the kaiti, levina, go to railway solution. Debega, see a shiver, eight them asleep, emmias red, hari shivare, eight de chim hog de, halun eluri di, mimia, ema, di comniades at the fissure, jonia shivare, erodilumio, sleep emnia syndrome, shimishi, you sleep study, corre, no, di hali, logilu yare. ดามาโมชินเนี่ยดิอสุเนี่ยยิงงองซายาเสียวิงเนี่ยไตมีมิ้วสำนักมวยโลชินสลิปแอมเนียชื่อลูดีก็หาเลยญาติได้เฉยมาตัดชุดแล้วเนี่ยเป็ดแต่ด้วยอุณหภูมิให้บอกเสียออกซิเจนเนวอะไรอ่ะมีสุรุจิตรุมาน้องเสร็จด้วยดิ2โลโลซีโจรุผิดผู้เลยญาติเนาะซิลิซิลิโกโลงอาพาจองจองผิดๆเยสิจิมาเลยซิลิยับไปหิงดามาดิมินิไปนายไปด้วยมาตุยอานิเดนชื่อเดโตดอ ซีโจกาเวบุสระนี่กลิตรอจ้ามาซีโจซิเลยยับนี่กลิตรอจ้ามายาบาเลยกาเวไหนมาเลยยากาโรมอดเรชั่นซุยยาเลยบ่เนาะถ้าบิเมลมอดเรชั่นซุยยายตบอดีเนเนตอกกะนี่ซวลันตึดๆญาละเลยตัวจ้าเยเลยแผ่นไหนกันก้าวมาเลยอ๋อซีวานี่เดมาโรตะชาซิเนี่ยญาอีซัมมะกูทิยาโรปรูเวนเซ็จชาเรนี่ชิลามะต้งเกรามะฟอร์มินผิดบาเลยอ๋อจุซออะซาตองนี่แท้ๆไม่ยายจมเราเมฟอร์มินเนี่ยต้งเนี่ยดาริตั้วจ้าโรจมเราว่าโร ต้องได้ล่ะไม่ต้องได้ล่ะต้องรู้ลูกบีลาสรมีมีเสียเวเนี่ยปะตาตายมีมีมาตามมาผิดบาเลยเออโจซีโจโลกว่ากูตีบีสรุชินเลยปะผิดเลยสรกูเยซีโจดีสรว่าจมเราเปียวเกเรลิเมกานี่ชินีดล่ะเนาะจอนี่ดล่ะโตแต่ลาบีลากูว่ากูตีบ่เสียเวยังเลยตีบ่นิมิกรายเนี่ยตีบ่สวยเนาะไอ้มาตุยโจเลยมาดันเลยท่านไหนเนาะดันแท้ลงปูก้าวมาเลยอันเนซงอันเนซงอารอ ตั้งแต่เด็กค่ะไอ้โจซีโจพี่ตุ้มยาดีซีโจพี่ลาบีลาสุดเลยเหรอเนี่ยสิสันตาจีนี่มาที่ซีโจพี่มันกูว่าสุดเราตีมาพี่บาร์เลยสุดเลยจะมาทับบีโอทับซองเลี้ยวฮาร์ไลน์ลงไปเบลจะมาเลยเราเสร็จเลยบีโอจะมาว่าแกซีโจพี่ลายเลยไอ้ซีโจกูยี่จีบาร์เลยซีโจสุดละซีโจจะคุยเลยสุดเลยชุดละทายงเลยลงลาบีลาไอ้ลองเนี่ยโอ้ตัวเองเส้นมาโยกอะไรอยู่กาเวนไหนมาละเราบาร์เดียวเสร็จที่ไหนมาเลยสุดเรา เสร็จไปแล้วจะมาหรอวะซีโยนี่เนี่ยนั่งเนี่ยที่ย้อนนั่งย้อนกลับไปพิจารณาว่าได้ยูกาเวบุด้วยเนาะที่ซีโยก็ที่ตัวแมคโครเวสุลาคอร์ดีตัวเองเลยล่าสัตว์ตัวเองอยู่ที่ใครเด็กมาลีพิจารณาเนี่ยนั่งตัวเอง
背亲七条骨端的对焦的背亲片的 ，microvascular cross 3厘米对焦的端体开的卡叫，交感体酶对七条个端有痛经来啊，就会痛经，比如四九九八年内的啊哪一片七条片啊一片的，年少端的年老端体开的对焦，年少关节它一片的，然后怎么说的 microvascular 背呢？怎么说脑部嘛，生来生女嘛，偏比较体内啊，什么多出嘛的，怎么说 microvascular cross 那老呢？的用脑对焦。背亲啊，一级的对，哎，那喽，腰个也一级部不如担心那出来的，腰个没多出麻的。但我古在古马些都提干的比较 ，MBS 培养开比较对，马萨 degree 的那套些嘛，亚嘞 MRCB 那套些嘞，比如些 FRCB 那套些些嘞，起码嘞 ，DC 来对八个部位的，好某年是就变伢耶，这对八个部位那套些古马亚比较对，对不对不把么卡片，他上年片对，不弄不就变伢。等下，伊一边我读那古大爷，古说路线，即马罗地好么？快大名的高倍大便宜，或者吃的，西就那好么药个一边，西就好么好的，得吃处理药个的哟，高倍药个哦，得用西用剂的，得西边伢他那也古大高贵木大便木的嘛，村村这边八万的啊，撇的，都也，都在那路台一边说路线咯。那边起码好么药个撇的，那边不麻痹嘛。这就比如说，都这样，伢子撇的，那边进药个，那边等于都连那调查那撇罢了，然后都标了了，别再急啊，那趟那先生起码先，搞出嘛，那撇撇吧。他都没命了嘛，今天标的和标回来嘛，我要随你跟伢来对，妈妈说我时间别的地方工不牛，我都被截图提出来。就是话，今晚嘞，格里撇的到达啥地方啊？就西就不如家规么来路，标外边的那嘛。今晚你呢？西就撇多个人，哎，撇的西就不比么少啊？不比么少啊？不如家规么来？西就也先不离的嘛嘛的，那龙嘴叫尖尖的，你撇清楚，不如家规么来熟嘞？喏，我阿弟弟，我十比较水呢，点点钱嘛嘞。他说：“西就对就个爸妈不老撇不离嘞，熟嘞，吃苦别了嘛。”喏，第这马路也第那趟是过的大爷，个把爷个个把路爷爷，你也瞧在东，但啊，西就来看那看啥尼啊嘞？第 IDF 个尼比罗看蛮他那个，喏，那趟雷声阿妈说路线，阿是对爷个弄得比罗，喏，但路爷爷但困的呀，老个西就我多比罗看啥呀没路标嘞？你妈说，这马路也你妈那个妈说路线，古来西西啊，泰国都啊，东是对爷个弄多比罗，撇不完那呢，路都啊看蛮他吧嘞？然后你妈那个也提到。我姐妹说：“因，这都话到达啥地方，别话的路吧。这马路是阿姨，是阿姨有点熟了，都是阿姨哥哥了。你妈那个那没有那里有来比了，楼塌的地大的嘛，把我那路也把我过让你吧，是的。楼楼的路也撇的那上啊，你瞧在里面的嘛，楼的也看家人，西桥撇瓜的弄啊。”谁要嘛，得要弄片的了，对呀嘞，没有片的接了嘛，所以没有片嘛，罗不片的，喏。啊，就是就你呢，突然那罗提嘛，所以就嘛罗嘛，照样是要搞那，你那汤色里嘛，个那个啊，谁要嘛，你要弄片的了，对呀吧？那罗，西就我不如片路的路谁不你呀来的啵，喏。所以，哎，西就也撇身要搞，偏比起来的看家人，提嘛。西就嘛说路线人，因苏联苦干啊，棉的，因苏联偷龙母啊，奶的，奶的都叫母路西就撇的，撇的客家路线，所以说话，喏，第就西就啊，你第西就提我撇断，哎，你猜嘛，就嘛说嘛，老三对生活撇的哪里是的，对叫面里的提的，喏，面龙撇是贵的，脚盖撇的，阿用脚头呐，是的路苗，对叫嘛里的提的，那龙对叫尖的背的，我那得撇的，喏，切到对叫里背的，哎咯，第。对焦机的物体的别在哪里啊？白天呢啊，都啊啥表呢嘞？看嘛，果然嘛，白天呢啊啥表呢？就四角路滴滴叭叭么滴见个嘞？第一角四角不话的个，都啊啥表呢啦？别在对焦目录，就嘛说四角腰个个，别多比说啥呢？都嘛，第别不对个，米瓦里啊啥家呢？哎，米瓦里有啥比么子啦？听么？就嘛说不路听家呀么嘞？喏，路阿点不？咯。你妈说人，啊，就是就是的，毕竟是就偏门，是就讲嘞，都哈，啊，在安的西南的路，是就也先不话你比较麻烦嘞，啊，在安的西南嘞。哎呦，个爸妈喏，第个爸家嘛也不会是 WHO 啊，你比咯，喏，下回他嘞，都说也得送嘞，告诉 dad 不，路那里得嘞，告诉 dad 不，都说来啦来得看家了，这马路叫你嘞，是就啊，那么高嘛是，把路那么高偏大嘞，都啊。都说人不交代那包，喏，都讲骗你嘞，都啊在农民里嘞，个爸妈的老张每年的钱不要骗买路嘞，不要他嘞，所以看家咯，土地啊讲啊咯，把骗你嘞，连骗钱骗你不要，但是呀，他妈有种讲啊咯。
ตัวมาเลยนั่งลงตัวจอไปเดี๋ยวถ้าบ้าจังพี่ตาเลยส่วนยังเสียงเสียเดต้าก็อยู่เลยข้าจะมาจะมารู้ว่าที่มาเสียงเดียร์เลี้ยพี่บีออดเด็ดเสียงเดียร์นั่งลงตัวจอเจนลุดเด็ดถ้าเป็นแม่เอาแค่พี่เด็กสีจูสีนี่รักกูตัวว่าก็สอดเด็ดเท่ามาเท่าไม่ตัวเด็กข้าจะรอเดต้าก็เด็ดเนี่ยมาอะไรเช่นลีเรียมิวนี่เรียตัวจังจีไลลูจีนยังสีจูจังเดียร์กูมาสีนี่บีรอนั่งลงเลี้ยพี่ตารู้นั่งลงตัวจอเจนลุดเด็ดรู้ว่าเต้นเนี่ยมาตัวพี่นี่รอที่เดต้าก็อยู่เรียนเนี่ยมาที่สีจูอ่ะมิวนี่เรียตัวเย่บล็อกอิมแพคชีนี่เลยสุราทีทีป้าป้ามาบอลเลยเนี่ยเราจะมาดูดีเซลเนี่ยมาสูรุ่ยเองจะชอบลูนารีอาลาเร่ลายสีโจเนี่ยลารามหัวบ่าวนั่งลงด้วยจอเจนเนี่ยนั่งลงด้วยจอไปเดี๋ยวเลี้ยบีเอาลาเร่เจ้าแก่ที่บีเอาลาเร่เชื่อเราเดี๋ยวมาอนาคตบีเอาลาเอาลาเร่ข้าจะรอมาสีโจชินิมันตุรุมาตีเราบลูลูนารีมาตีนี่เลยส่วนบลูน้องเนี่ยตีนี่เลยส่วนน้องเลี้ยบอกง่ายเอามาเลี้ยบมาเตยเอาน้องบอกเลี้ยบมาเตยเอาน้องอ่ะทีโลยอการีเนี่ยลาบีรอมาสิจิไลรอมาตุรุหาสีโจพี่นี่เลยสีโจเย่สิบวัวพยัตนาเรเนี่ยลานีราวตุยาบาลแล้วสีโจเยสิบวัวพยัตนาเรียสสวาบอยเรตุยจอมมีเลรีอูที่เนาะมีสีกวยเรเนาะจอกแก่เปียเมเนาะอายุจอรีทงทายเมสสวาอัลลัสซาตุยจอรีอูที่จมารัวอุณาตุยจอเลพยัตเมนั่นลงเนี่ยปัตตาบีอโมพาวดาพยัตนายเนนั่นลงตุยจอเจนนารีพยัตนายเนาะเนาะนาบีอ๋อนั่งลงตัวจอไปด่าริพี่นายเนี่ยชีเราไม่สู้ด้วยเช่นชีเราตัวไม่ชอบแต่ตัวจังชีเราได้ปุ๊บอีรอบพี่ลายยารามีอยู่เลยสิบาทเองแล้วสีโจสุราพี่ลาบีสู้ด้วยเช่นยังสีโจพี่บีสุราเนี่ยเลี้ยพี่ปุ๊บด้วยตัวมาดีลูนามานั่งสานีเลี้ยซาชีเนบีนั่งลงอโมพาวดาส่วนยังนั่งสานีงาซานั่งลงตัวจอเจมส่วนยังนั่งสานีเลี้ยซาชีเราไม่ส่วนยังตัวจอเจเนตัวจอปุ๊บอีรอบพี่นายน่ะนั่งสานีตรงซาอ่ะเป็นงูสีโจจีเบตเตจังโมลูเนาะตัวเย่เตซงน้องอ่ะสู้ด้วยเช่นชาวเซงอ่ะยากันน้องที่กูตัวตัวราวตัวยาจังโมลูสีโจอ่ะชีไลลูเช่นยังเนาะสีโจตัวจูสีพี่เนี่ยสูบเป็นแม่ตู้ดีลูกของมันมีแก่ยาบงดูไปบ่เนาะตู้เจ้าเนาะบ้านพี่เป็นแม่ตู้ยังน่าเสียด้วยพี่แต่น่าเส้นบัวเรียตัวอีโอสู้วันนี้เราตัวยาเราสีโจ้ตัวโจ้เนี่ยนั่งลงตัวโจ้ไปเช่นสุดเลยฮะกูจะมาเราดีอีสเวนสเตดีบ่เนาะลูกท่าเรือฮาลีอาจีไลลูเชียนเนาะปัทมาตะข้ามาตัวโจ้เนี่ยปัตตาบีนั่งลงตัวโจ้ไปดามแบบเชื่อปูเรลูดีมาสีโจ้ดีมาชีเรลูเนี่ยสีโจ้ชีเรลูเนี่ยอุเชียนจีไลเนี่ยตะข้ามาตัวโจ้มาไปปูเรลูมาเรามาสีโจ้ชีไลดานเนี่ยตัวตัวโจ้ไปผู้นั่งลงตัวโจ้ไปกูตัวบาเพลงอาซาปูบีรอตู่มาควันแล้วปูมีอะไรปรมาตะเข้าตัวจอไปตาบีตาลูน่าตะเข้าตัวจอไปปูโซยเลยสีโจมสีเดลูเนี่ยสีโจสีเดลูมาจีไลลูเชียนนั่นสานีบาบ่เนาะนั่นสากวยเรากูแต่ตัวเราตัวยาถ้าจะมองลูปงมันลูสีโจมสีเดลูเนี่ยเชียนสีโจสีไลดานเนี่ยดูเดียบาพี่ว่าเลยโซยตัวยาตัดดันอ่ะตัวปงมันสีโจมสีเดลูโซยตัวยาตัดดันเปลี่ยนนี่นายเบี้ยสีโจสีบีโลตีไลเนี่ยตัวยาตัดดันเนี่ยชาวเนกาตัวเนี่ยแม่ตัดดันเนี่ยชาวเนยอว่าเลยไอ้มามาตัวยาเส้นบ้าพี่เดเนาะดีนั่งลงตัวจอไปเดี๋ยวรู้มารู้พี่แค่รู้เช่นยังตัวดีสันนั่นเนี่ยแต่ดันย่อว่าเราเลล่าสันเสียเดียร์ด้วยเสียเราหนังลงตัวจอเรียนละสุเรขาจารอโอ้หน้ากูตัวเรตัวจอมาเลยไปไหนเนาะตัวจอไปดาพี่ไหนเนี่ยตัวจอปากดาพี่ไหนเนี่ยมีอาสุว่าเราสีโจจังพี่ดากาตัวจอไปดาพี่เด็กพี่เด็กขาจ่ายตัวจอไปเชียร์เลยสีโจสีไลดานเนี่ยดูดีนั่นสานีบีโอเลซ่าปูบีโรปูมันสีโจมีชีเทลลูเทสามีปูบีโรริกส์มีอาราวด้วยอะအဲ့တော့စီးကြိုဖြစ်ပြီးသွေးတိုးပြီးနှလုံးပေါက်စီးကြိုဖြစ်တယ်နှလုံးသွေးကြောပိတ်တယ်စီးကြိုဖြစ်တယ်လေဖြတ်တယ်အဲ့တော့လေဖြတ်တဲ့အခါကျလို့ရှင်ရောဒီ Danish Daddy ပေါ့နော် Danish နိုင်ငံမှာလုပ်ထားပြီးလေဖြတ်တဲ့လူတယောက်ကဘလောက်တောင်သူအသက်ရှင်နိုင်မလဲပေါ့နော်ကြည့်လိုက်တဲ့အခါကျရင်လေဖြတ်ပြီး24ရက်အတွင်းတစ်လပေါ့ပုံမှန်အားဖြင့်တစ်လအတွင်းမှာဆိုရင်28ရာခိုင်နှုန်းမှာအသက်ဆုံးရှုံးနိုင်တဲ့အန်တီရယ်ရှိတယ်လေဖြတ်ပြီးတစ်နှစ်အတွင်းမှာဆိုရင်41ရာခိုင်နှုန်းကအသက်ဆုံးရှုံးနိုင်တယ်လေဖြတ်ပြီး9နှစ်အတွင်းမှာဆိုရင်အသက်60ရာခိုင်နှုန်းကဆုံးရှုံးနိုင်တယ်ဒါကစီးကြိုရှိရှိမရှိရှိဖြစ်နိုင်တဲ့ရာဂိုင်းနှုံးနဲ့အကယ်၍သာစီးကြိုသာရှိလိုက်ရင်စောစောကနေနှစ်ဆကနေငါးဆတိုးတဲ့နှုံးနဲ့တွက်လိုက်လို့ရှိရင်ဒီတက်မကများနိုင်တယ်အဲ့တော့ဒါကသေဆုံးနှုံးပြောတာအကယ်၍မသေးဘူးချက်ချင်းမသေးဘူးဆိုရင်လေဖြတ်ချင်းရဲ့အကျိုးဆက်အရာဘယ်လိုဖြစ်နေမလဲဆိုရင်သူ့မှာဟို
သူရဲ့နေတတူကလှူရှာလှူရှာလှူဆောင်မှုတွေကိုမလုံနိုင်တဲ့အတွက်ကြောင့်မို့လို့เนาะဘေးကနေတယောက်ကအကူလိုနေတယ်အဲ့တော့သူ့ကိုကူဖို့အတွက်ကိုအိမ်သားတော်၎င်းဒါမှမဟုတ်ရင်ငှားထားတဲ့သူနာပြုတွေပါလေဆိုလဲပတ်စံပေးပြီးတော့ငှားရတာပြီးကြောင်ပတ်စံကုန်နေအိမ်မှာတယောက်ယောက်ကအိမ်သားတယောက်ကလှုပ်ပေးမယ်ဆိုရင်လေအဲ့ဒီအိမ်သားကအလုတ်ပြန်ထွက်လို့လို့မရဘူးသူ့ကိုပြုစုနေရမယ်အဲ့လိုပြုစုနေရမယ်အပြင်ကိုသူ့ရဲ့နေတတူကလှူရှာသွားလာမှုကိုလုံနေရမယ်အကယ်၍ဒီစည်းကြိုရည်ဝေဒနာတဲ့ပေါ့လေဖြတ်တဲ့လူကိုယ်တိုင်ဒီကိုယ့်ရဲ့အိမ်ရဲ့စီးပွားရေးကိုသူကိုယ်တိုင်ကရှာနေရတဲ့လူမျိုးဆိုရင်ဒီအဲ့ဒီအိမ်မှာမိသားစုမှာစီးပွားရေးရောလူမှုရေးရောเนาะအကုန်လုံးကိုထိခိုက်နေတဲ့ကြောင့်မို့လို့လေးဖြတ်ချင်းရဲ့အကျိုးဆက်ကလည်းเนาะသူဟိုပေါ့စိုးရင်ရတယ်မကောင်းဆိုတဲ့ဟာကိုတွေ့တယ်ဒါကတော့ကျမတို့ဒါနမူနာပြထားတာပါเนาะ 10 years risks of the heart disease or heart disease American Heart Association ကနေလုတ်ထားတဲ့เนาะဒီ internet ထဲမှာ calculator လေးတွေကိုခောက်ပြီးတော့ကြည့်လိုက်ရင်ရတယ်အသက်40ကနေ89နှစ်အတွင်းကိုတွက်လို့ရတယ်ကျမဒီမှာနမူနာအကြမ်းပြင်းတွက်ပြထားတယ်ပထမဆိုရင်ဒီမှာကျမဒီအသက်49နှစ်အမျိုးသမီးပေါ့เนาะဒီမှာသူ့မှာသွေးတိုးလည်းမရှိပါဘူးစီးကြိုလည်းမရှိပါဘူးเนาะဆေးလိပ်လည်းမတောက်တတ်ပါဘူးလို့တွက်လိုက်ရင်အမျိုးသမီးတစ်ယောက်က10နှစ်မှာဆိုရင်တက်တက်မှ3ရာခိုင်နှုန်းပေါ့သူ့မှာလေဖြတ်နိုင်တယ်နှလုံးသွေးကြောကျင်းတဲ့ပြဿနာဖြစ်နိုင်အမျိုးသားတွေကြတော့သူတို့ကတော့ကန်ဆိုးရှာတယ်ဒီဖော်မြူလာမှာအမျိုးသားလို့ပြောင်းလိုက်တာနဲ့ဦးသူတို့ဒီနှစ်တက်တက်မှ9ရာခိုင်နှုန်းတိုးရတာကိုတွေ့ရတယ်ဒါကဆိုရင်သွေးတိုးမရှိဘူးစီးကြိုမရှိဘူးဆေးလိပ်တောက်တဲ့အကျင့်မရှိဘူးအကယ်၍များသွေးတိုးလေးရှိလိုက်တယ်ဆိုတာနဲ့ကိုအမျိုးသမီးကစောစောကတက်တက်မှ3ကနေနှစ်တက်တက်မှ9ရာခိုင်နှုန်းကိုတိုးသွားမယ်အမျိုးသားဆိုလို့ရှိရင်နှစ်တက်တက်မှ9ကနေ9တက်တက်မှ9ရာခိုင်နှုန်းထိကိုတိုးသွားမတော်တဆများသွေးတိုးကလည်းရှိလိုက်တယ်စီးကြိုလေးကလည်းရှိနေတယ်ဆိုရင်အမျိုးသမီးတွေမှာဆိုရင်3တက်တမ4ရာခိုင်နှုန်းထိတိုးရမယ်အမျိုးသားတွေမှာ6တက်တမ5ရာခိုင်နှုန်းတိုးရအဲ့ဒီအချိန်မှာဆေးလိပ်တောက်တာလေးပါထည့်လိုက်လို့ရှိရင်တော့အမျိုးသမီးမှာ3တက်တမ6ဒီမှာကြောက်လန့်ပွဲရကောင်းတာအမျိုးသားတွေကကြတော့14တက်တမ5ရာခိုင်နှုန်းထိ10နှစ်မှာဆိုရင်နှလုံးသွေးကြောကျင်းမယ်သွေးကြောပိတ်မယ်အုံနောက်လေဖြတ်မယ်ဆိုတဲ့ risk တွေကိုရပါတယ်အဲ့တော့သွေးတို့ဟိုပေါ့နော်စီးကြိုမှာကြည့်လိုက်ရင်သူ့ကြီးတက်တက်နော်သူ့ကြီးသားလောလို့မေးရမလို့ဖြစ်နေသူ့ကြီးသားလောမဟုတ်ဘဲနဲ့လူနာတယောက်မှာစီးကြိုလူနာရှိတဲ့လူနဲ့စီးကြိုမရှိတဲ့လူမှာနော်မကောင်းတဲ့ခန္ဓာကိုယ်ထဲမှာအဆီဓာတ်တွေများနေတယ်ကိုလက်စထရောလို့ခေါ်တဲ့အဆီဓာတ်တွေများနေတယ်ဒီလူနာဆေးလိပ်တောက်တဲ့အကျင့်ရှိတယ်နော်ဒါမှမဟုတ်ရင်ဒီလူနာမှာသွေးတိုးမှာပါရှိတယ်ဆိုလို့ရှင်ရင်တစ်ချက်ဝင်လိုက်တာနဲ့သူ့ရဲ့နော်တေဆုံးတဲ့နှုံးနော်တေဆုံးတဲ့နှုံးဟာဒီသွေးကြိုးစီးဟိုစီးကြိုးမရှိတဲ့လူနဲ့ရှင်လိုက်လို့ရှင်ရင်သူကအရန်သူ့ရဲ့ percentage ကအရန်တက်သွားတယ်စီးကြိုးလေးရှိလိုက်တဲ့အချက်မှာဒီအချက်တွေပေါင်းလိုက်လို့ရှင်ရင်ပို့ပြီးတော့များသွားတာကိုတွေ့တယ်အဲ့တော့ဒါတွေကိုမဖြစ်အောင်ဒီလိုမဖြစ်အောင်ကျမတို့ကဘယ်လိုကာကွယ်ကြမလဲဆိုရင်စောစောကပုံမှန်စည်းကြိုမရှိတဲ့လူကနေအကျိုးစည်းကြိုဖြစ်တယ်အကျိုးစည်းကြိုကာကွယ်ခြင်းเนาะဒီဥစ္စာဒေါက်တာစာကြည်ပြုံးကတင်ပြဆွေးနွေးသွားပြီအကျိုးစည်းကြိုကနေစည်းကြိုဖြစ်တာစည်းကြိုမဖြစ်အောင်ကာကွယ်မယ်အဲ့တော့ကျမကကြတော့လက်ရှိရှိတဲ့စည်းကြိုကနေပြီးတော့ပုံမစိုးအောင်ဘယ်လိုလုပ်မလဲเนาะစည်းကြိုကနေပြီးဆင့်ပွားယောဂါတွေဖြစ်တဲ့เนาะပြဿနာတွေပေါ့เนาะနှလုံးသွေးကြောကြောက်ကတ်နော်နေဖြတ်တယ်ဒါတွေဖြစ်အောင်ဘလို့လုံးမလဲဆိုတဲ့အချက်ကလေးတွေကိုတင်ပြဆွေးနွေးခြင်းပါတယ်အဲ့တော့ဘလို့ကာကွယ်တဲ့နီးလန်းနေရှိတယ်လဲပေါ့နော်အဲ့တော့ကာကွယ်ရန်နီးလန်းကတော့စီးကြိုသွေးကြိုထိန်းရမယ်ကျန်းမာရေးနဲ့ညီညွတ်တဲ့မှန်ကန်သောနေထိုင်စားသောက်မှုကိုလုပ်ရမယ်ကိုယ်လေးချိန်ထိန်းရမယ်ဆေးလိပ်ကိုဖြတ်ရမယ်နော်အဆီတွေပေါ့ကိုလက်စထရောမကောင်းတဲ့အဆီတွေအဆီဇက်များတဲ့ဟာတွေကိုလျှော့စားရမယ်နော်သွေးတိုးရှိတယ်ဆိုရင်သွေးပေါင်ချိန်လေးကိုမှန်မှန်ထိန်းထားရမယ်ဒါတွေကိုဘလို့ဆက်ပြီးတော့လုပ်ကြမလဲနော်အဲ့တော့ဓာရဲ့မူလဇင်းမြင့်ကနေဦးအစသည်သွေးတွင်းမှာအဆူမြတ်များပြီးတော့သွေးကြိုစည်းကြိုဖြစ်ခြင်းဖြစ်တယ်ဒီသွေးကြိုစည်းကြိုကိုဖြစ်တဲ့အတွက်ကြောင့်မို့လို့သူ့ရဲ့နောက်ဆက်တွဲဆင်းပွားတွေတစ်ခုပြီးတစ်ခုဖြစ်လာတာဖြစ်တယ်ဓာတွေကိုကျမတို့ဘယ်လိုလုပ်မလဲဆိုလို့ရှိရင်ဒီ UKBDS တို့ DCCT တို့ EDIC တို့ဆိုတာဒါကဘာနဲ့အဝမ်း multi center မှာလေးလာစမ်းစစ်ချက်တွေလုပ်ကြလေးလာစမ်းစစ်ချက်လုပ်တဲ့အခါကျတော့စီးကြိုရှိတယ်လို့စသတဲ့လူတွေကိုသူတို့ကเนาะဒီစီးကြိုကိုတေးသေးချာချာ strictly control လုပ်တာနဲ့เนาะဟိုရော့ရော့ရဲရဲ control လုပ်တာနဲ့ကိုလုံလိုက်တဲ့အခါကျတော့သူတို့ရဲ့နောက်ဆက်တွဲပြဿနာတွေကလက်ငင်းမှလည်းကောင်းတယ်ပေါ့လက်မင်းမှလည်းသူကရှော့ချနိုင်တယ်ဒီမှာတော့ဒီ macrovascular လို့ခေါ်တဲ့ complication နှလုံးသွေးကြောပိတ်တာတော့လက်ငင်းမှတော့ပိုမစိုးဝါးဘူးပြောပေမဲ့ရေရှည်နှစ်နဲ့ချီပြီး10နှစ်15နှစ်လိုက်ကြည့်လိုက်တဲ့အခါကျတော့เนาะသူဒီစောစောစီးစီးထိထိမိမိကုသလိုက်ခြင်းဒီထိန်းထားလိုက်ခြင်းဒီရေရှည်မှဆိုလို့ရှိရင်သူတို့ကဒီနောက်ဆက်တွဲပြဿနာတွေကိုရှော့ချနိုင်တယ်တေဆုံးနှုံးကိုလည်းရှော့ချနိုင်တယ်
ဒါဘာလို့ပြတာလဲဆိုလို့ရှိရင်စီဂျိုယောဂါကိုထိထိမိမိစောလျင်စွာကုသခြင်းကဒီအဆင့်ပွားပြဿနာတွေကိုလည်းကာကွယ်တားဆီးနိုင်တယ်ဒါကိုကျမတို့က medical term နဲ့ဆိုရင်တော့ legacy effect လို့ခေါ်တယ်မြန်မာစကားပုံနဲ့ပြောမယ်ဆိုရင်တော့ကျမတို့အစကောင်းမှအနောင်တည်ကြတယ်ဆိုတဲ့ဟာကိုပြောလို့ရတယ်အဲ့တော့ဒီလိုမျိုး legacy effect ကိုဘယ်သူတွေကပို့ပြီးတော့လိုက်လာကျင့်သုံးသင့်လဲလို့ပြောရင်လောလောလတ်လတ်ကိုမာစီချိုရှိတယ်လို့သိထားတဲ့လူတွေကသုံးလို့ရှိရင်ဒီစီချိုကိုစောစောစီးစီးထိထိမိမိထိန်းထားလိုက်ခြင်းအပြင်သူဒီနောက်ဆက်တွဲပြဿနာတွေကိုလက်ရှိရှိနေတဲ့စီချိုကိုလည်းတည်တည်ချာချာထိန်းထားနိုင်မယ်နောက်ဆက်တဲ့ဆင့်ပွားဖြစ်လာမဲ့စီချိုယောဂလက္ခဏာတွေစီချိုယောဂတွေကိုလည်းတားဆီးထားနိုင်မယ်ဖြစ်တဲ့အတွက်ကြောင့်မို့လို့ဒီ legacy effect ရှိတဲ့အတွက်ကြောင့်စည်းကြိုအကျိုးစည်းကြိုဘွားတွေကစည်းကြိုမဖြစ်အောင်လုပ်တယ်လို့စည်းကြိုဖြစ်လာရင်လည်းဖြစ်ဖြစ်ချင်းမှာတိတိကျကျဆရာဝန်နေနဲ့တိုင်ပင်ဆွေးနွေးပြီးတော့ကုသမှုခံယူဖို့လိုအပ်ပါတယ်အဲ့တော့ကျမတို့စည်းကြိုတွေကိုထိန်းတော့မယ်ဘလို့ထိန်းမလဲလိုချင်တဲ့ကျမတို့လိုချင်တဲ့အဓိက target ကတော့မနက်စာမစားမီနော်80နဲ့130 mg ပြရမယ်နေ့လယ်စာညနေစာမစားမီဆိုရင်140 mg အောက်ပြရမယ်နေ့လယ်စာညနေစာစစားတဲ့အချိန်စားပြီးလို့ဒီမှာလွယ်လွယ်ကူကူရေးထားပေးမယ်ကျမတို့လိုချင်တာပထမဦးဆုံးအလုတ်စသွင်းလိုက်တဲ့အချိန်နဲ့ကနာရီကိုမှတ်လိုက်တဲ့အခါမှာနှစ်နာရီကြာမှာ180 mg လိုချင်တယ်ဒါကနေ့တတူဝါစင်နေတာမဟုတ်ပဲနဲ့နေတတူဝါစစ်တာမဟုတ်ပဲနဲ့၃လပြန့်မြစီးကြိုညွန်ကိန်းဆိုပြီးဟီမိုဂလိုဘင် A1C ကိုအကြမ်းမြင်ပေါ့နော်အားဖြင့်ခုနှစ်ရာခိုင်နှုန်းအောက်ကိုလိုချင်တယ်ဒါကတော့လူငယ်ငယ်တဲ့ပေါ်နောက်ပြီးတော့သူ့မှာတခြားစီးကြိုသွေးတိုးကိုဘာမှမရှိဘူးဆိုရင်ဒီထက်ပိုချခြင်းနဲ့နည်းနည်းအသက်ကြီးတဲ့လူနော်အရန်အသက်ကြီးနေတဲ့လူတွေကြရင်တော့နည်းနည်းလေးဒါကတော့အသက်အရွယ်မူတည်တယ်ဒါပေမဲ့အများစုအကြမ်းမြင်ကတော့ကျမတို့ခုနှစ်ရာခိုင်နှုန်းအောက်ကိုလိုချင်ပါတယ်အဲ့လိုမျိုးလုံချင်းအားဖြင့်ဗာရမလဲဆိုရင်အကျိုးကျေးဇူးတွေဘာတွေရနိုင်လဲဆိုရင်ဟီမိုဂလိုဘင် A1C 3နာပြန့်မြစီးကြိုညွန်ကိန်းက100ခန့်နှုန်းကျသွားခြင်းအားဖြင့်ကျမတို့စောစောကစီးကြိုကြောင့်ဆက်နွယ်ပြီးတော့တည်ဆုံးနေတဲ့နှုန်း90ခန့်နှုန်း65ခန့်နှုန်းရှိတယ်ဆိုတာကို21ခန့်နှုန်းထိကိုချနိုင်တယ်။ကြောက်နေတဲ့နော်သွေးကြောကြောင့်ဖြစ်တဲ့လေဖြတ်တဲ့ဟာကို12ခန့်နှုန်းချနိုင်တယ်။နှလုံးသွေးကြောပိတ်တာကို14ခန့်နှုန်းချနိုင်တဲ့အပြင်သွေးကြောမြင့်လေးတွေကိုထိတဲ့ဒီကြောက်ကပ်ပျက်စီးခြင်းအမြင်လွာပျက်စီးခြင်းကို38ခန့်နှုန်းထိချနိုင်တယ်။ခြေတော့ပြတ်တယ်ခြေတော့သွေးကြောကျင်းတဲ့ယောဂါတွေကို43ရာခိုင်နှုန်းထိချနိုင်။ကဲဒါတွေကိုချနိုင်ပြီဆိုတော့ဘလို့ချကြမလဲ။ဒီသွေးကြိုစည်းကြိုကိုထိမ့်ဖို့အတွက်ကိုဘလို့ထိမ့်နိုင်မလဲဆိုရင်အဓိကကဘာလဲဆိုရင်ကျန်းမာနော်မှန်ကန်သောနေထိုင်စားသောက်မှုသည်စည်းကြိုကိုထိမ့်ရမယ်။အဲ့လိုထိမ့်ဖို့အတွက်ကဆိုလို့ရှိရင်ဆေးသည်အကူသာဖြစ်တယ်မှန်ကန်သောနေထိုင်စားသောက်မှုသည်အခြေခံနံပါတ်1လှုပ်ဆောင်ရမယ့်အချက်ဖြစ်တယ်။အဲ့တော့ကျမတို့မှာအစားအသောက်ကိုကြမ်းမြတဲ့သုံးပုပ်စုခွဲလိုက်တယ်စိတ်ကြိုက်စားလို့ရတဲ့အစားအစာရှိတယ်စိတ်ကြိုက်စားနိုင်တဲ့အစားအစာဆိုတာကဒီမှာပြထားတဲ့เนาะအသီးအနှံနေအရွက်တွေအပွင့်တွေပေါ့เนาะအသီးဆိုတဲ့နေရာမှာလည်းအချိုတက်နဲတဲ့အသီးမျိုးဖြစ်ရမယ်ဒီမှာအသားငါအကုန်ပါတယ်ကြက်ဥပါတယ်ပဲပါတယ်ဒါတွေဟာစိတ်ကြိုက်စားလို့ရပါတယ်နောက်တစ်မျိုးကကြတော့တော်သိမ့်ယုံစားတဲ့ဒီအစားအစာတော်သိမ့်ယုံစားတဲ့ဒီအစားအစာဆိုတာဆန်နဲ့လှုပ်တဲ့မုတ်တွေဆန်နဲ့လှုပ်တဲ့မုတ်ဆိုတာကနော်ဘိန်းမုတ်လေးတွေမုတ်ပေါင်းလေးတွေနော်မိုဟင်ဂါမုတ်တီနန်းကြီးနော်ဒါတွေအကုန်ပါတယ်ဆန်ကြဆန်ပါတယ်ဂျုံဂျုံနဲ့လှုပ်တဲ့မုတ်တွေဆိုတာခေါက်ဆွဲနော်နောက်ပြီးရင်ပါမုတ်ချပါတီပလာတာနံပြားနော်ဒါမျိုးတွေဟာဆိုလို့ရှိရင်တော်သိမ့်ယုံစားတဲ့အစားတောက်ထဲမှာပါနောက်တစ်မျိုးကကြတော့လုံးဝရှောင်သင့်တဲ့အစားအစာเนาะလုံးဝရှောင်သင့်တဲ့အစားအစာတော့အချိုရည်တွေเนาะဒါတွေမစားရဘူးเนาะတကြားလုံးထညက်เนาะကြံတကားချွတ်အဲ့ဒါတွေမစားရဘူးကော်ဖီလက်ဖေးရေတောက်လို့မရဘူးတောက်ချင်လို့ရှိရင်စီးကြိုတကြားနဲ့တောက်ရမယ်ကော်ဖီကိုနှက်ပြီးတော့ပြီးတော့အသီးတွေထဲမှာကြားလို့ရှိရင်လည်းတချို့အရန်ချိုတဲ့အသီးတွေဖြစ်တဲ့နာနတ်သီးတို့သင်းမောသီးတို့ဖရဲသီးတို့ကလည်းဒီရှောင်သင့်တဲ့အစားအတောက်တွေထဲမှာပါပါစားမယ်အစားတောက်တွေကိုသိပြီဒါဆိုရင်ဘလို့ပုံစံမျိုးစားရမလဲဘယ်ဟာတွေကိုဘလို့ပမာဏမျိုးစားရမလဲဆိုရင်အစောကလည်းဒေါက်တာစာကြည်ပြုံးပြောသွားပြီးပါပြီဒီမှာဆိုရင်ကိုးပကံကိုးလက်မရှိတဲ့เนาะဒီပထမင်းပကံပြားထဲမှာကျမတို့ဟာဆန်နဲ့လှုပ်တဲ့ဟာဂျုံဂျုံနဲ့လှုပ်တဲ့ဟာဒီ၄ပုံ၃ပုံရှိရမယ်အသားက၄ပုံ၃ပုံပေါ့เนาะအရွယ်တော်၂တုံးပေါ့เนาะဒီအသီးနှံအရွက်တွေအကြတော့၄ပုံ၂ပုံရှိရမယ်အဲ့တော့မြန်မာနိုင်ငံမှာကျမတို့အစားများနေတာပင်မကျမတို့ရဲ့ stable food အစားအသောက်တွေထမင်းဖြစ်နေတယ်ထမင်းဖြစ်နေတဲ့အခါကျတော့ဆန်ကိုကျမတို့ကဘယ်လိုခေါ်မလဲ၃ပုံပကံရဲ့၄ပုံ၃ပုံလောက်ကိုထည့်စားတဲ့အကျင့်ဖြစ်နေတယ်အဲ့တော့အကျမ်းမြင်ပြောရင်တော့ဒီ၄ပုံ၃ပုံရဖို့ဆိုတာဆန်ကကျမတို့စားနေတဲ့ zebra zone အသေးလေးနဲ့၈ဆုံးကနေ၁၀ဆုံးဆိုရင်ဒီ၄ပုံ၃ပုံနဲ့ညီတယ်အဲ့တော့ဘယ်လိုစားရမလဲအရင်တော့ကထမင်းပကံရဲ့၄ပုံ၃ပုံထမင်းစားနေတဲ့လူကိုနော်၄ပုံ၃ပုံရအောင်ရှော့ဖို့ဆိုရင်ချက်ချင်းကြီးရှော့လိုက်ရင်ခန္ဓာကိုယ်ကမနေနိုင်ရင်ကိုယ့်ဟာကို
ဟိုအစာလျှော့တဲ့နီးနေပေါ့နော်တနေ့ကိုကိုကကိုနေ့စဉ်စားနေကြထမင်းမှာထမင်းက15ဆုံးဖြစ်နေတယ်ဆိုရင်တနေ့ကိုနှစ်ဆုံးနှုံးနှစ်ဆုံးနှုံးဖြည်းဖြည်းချင်းလျှော့လာမယ်ဟိုဘက်ကအရွက်တွေအသီးတွေကိုတဖြည်းဖြည်းချင်းတိုးပြီးတော့စားလာရင်လည်းကိုကအကျင်ရနို့မို့လို့ရှင်တခါတည်းလျှော့စားလိုက်တာနဲ့ကိုလူကနေလို့မရဘူးဘာလို့ဆိုအချိုတက်အမြင့်နဲ့နေနေကြဖြစ်တဲ့လူကြတွေရုတ်တရက်ဆွဲချလိုက်လို့ရှင်နေရတာအရန်ခက်ပြီးတော့ကြောက်သွားတယ်အစားတော့ဒီလိုချင်းချင်းရတာကိုကြောက်တဲ့အတွက်ကြောင့်မို့လို့နော်တဖြည်းဖြည်းချင်းကိုကျမတို့ကကိုစားနေတဲ့ပမာဏကနေပြီးတော့ဆုံးတန်တီ3ဆုံးတန်တီရှော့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 လာပြီးတော့ကျမတို့လိုချင်တဲ့8ဆုံးကနေ10ဆုံးရောက်အောင်လုပ်ရမယ်အဲ့ဒီအချိန်မှာအရွက်တွေကိုပို့ပို့ပြီးတိုးစားလာရမယ်အသားကိုတိုးစားလာရမယ်เนาะအဲ့လိုမျိုးနဲ့ပဲလုပ်အဲ့တော့စားတောက်တစ်ခုတည်းနဲ့မရဘူးကိုယ်လေးချိန်ကလည်းထိရမယ်အဝလွန်ခြင်းကိုကာကွယ်ရမယ်အဝလွန်ခြင်းကိုကာကွယ်တဲ့အခါကျရင်အခုနောက်ပိုင်းမှာကလေးတွေမှာပါအဝလွန်တဲ့လူတွေဖြစ်လာတယ်ကျမတို့ဆေးရုံတွေမှာဆိုရင်ကလေးဘွားတွေကစီဂျိုယောဂာနဲ့လာနေတဲ့ကလေးတွေရှိတယ်လူကြီးမှာဖြစ်တဲ့စီဂျိုယောဂာကိုကလေးမှာဖြစ်ပြီးတော့လာပြနေတာတွေကိုအခုနောက်ပိုင်းမှာတွေ့ပို့ပြီးတော့များလာတာကိုတွေ့တဲ့အတွက်ကြောင့်ကလေးဝဝကိကိလေးချစ်စရာကောင်းတာပဲဆိုပြီးတော့အဲ့လိုမျိုးလေးဖြစ်ပြီးတော့အတင်းပြီးပါတွေကလည်းဝရတယ်ချစ်စရာလေးဆိုကြွေကြွေအစားလျှော့မှစားလို့ဝဝကိကိလေးဆိုတဲ့ဟာမျိုးကိုမလုပ်ဘဲနဲ့ကလေးတွေကိုနော်ဟိုကိုလေးချိန်ဒီချိန်ထဲကထိမ့်တဲ့နဲ့ပြီးရင်ကျမ်းမာရေးလှုပ်ရှားဖို့အခုချိန်က IT kit နော် IT kit ဖြစ်နေတဲ့အခါကျတော့ဒီ screen time ပေါ့ TV ကြည့်တယ်ဖုန်းပုတ်တယ် laptop ကြည့်တယ်ဒီလိုမျိုးဟာတွေနဲ့ထိုင်ပြီးအချိန်ကုန်နေမဲ့အစားကိုလက်လှုပ်ရှားမှုကိုတနေ့ကိုတနာရီဖြစ်ဖြစ်တတ်တတ်မှတ်မှတ်တို့ကိုလှုပ်ခိုင်းရမယ်နော်အကြောင်းနေမှာလဲဆိုလို့ရှိရင်လေ့ကျင့်ခန်းလုပ်တဲ့အချိန်လေးတွေပေါ့ PT ချိန်လေးတွေဒါမျိုးလေးတွေကိုစီစဉ်ပေးတဲ့နဲ့နော်အသက်ကြီးတဲ့လူတွေမှာဆိုလို့ရှိရင်လည်းသူတို့ကဒေါက်တာစာကြည်ပြုံးပြောသွားသလိုအသက်အရွယ်လိုက်ငယ်ရင်ငယ်တဲ့အလျောက်ကြီးရင်ကြီးတဲ့အလျောက်သူ့ရဲ့လှုပ်ရှားမှုတွေကိုလှုပ်ရှားဖို့လိုတယ်အဲ့တော့ဒီလိုမျိုးကိုဗစ်ကာလမှာအိမ်ထဲကနေအိမ်ပြင်သိမ့်မထွက်ဖြစ်ဘူးပန်းခြံတွေကိုသွားဖို့ကြောက်တယ်ခဲရင်းတယ်အာနော်ဂျင်မတွေကိုမသွားနိုင်ဘူးဆိုရင်ကျမတို့ဘာလုပ်လို့ရလဲဆိုရင်ဒီတိုးတက်နေတဲ့ IT kit ကြီးထဲမှာ YouTube တွေကနေပြီးတော့ကျမတို့ရှာလို့ရတယ်ကိုနဲ့လေ့ကျင့်ခန်းပေါ့နော် 1 minute 1 mile walk လုပ်မယ်ဆိုရင်15မိနစ်လောက်ပဲအချိန်ကုန်မယ်နော်ဒါ2 mile walk လုပ်မယ် 3 mile walk လုပ်မယ်ဆက်သွားပြောတဲ့ဒီယောဂကျင့်တာတို့နော်ဒီထိုက်ကြည့်ကျင့်တာတို့ဒီ YouTube တွေကနေပြီးတော့ Google မှာခောက်ကြည့်လိုက်လို့ရှိရင်ကိုယ့်အကိုအိမ်မှာနေရင်းနဲ့ပဲလုပ်နိုင်ပါတယ်သူတကူတည်းလားလို့ပြောရင်စောစောကပြောတယ်ကျမတို့ကျမရေးအတွက်ဆေးလိပ်တောက်တာဟာမကောင်းဘူးဆိုတာကိုလူတိုင်းကသိတယ်သိတဲ့အတွက်ကြောင့်လုံးဝဖြတ်ရမယ်တော့မြန်မာနိုင်ငံမှာကြတော့အခုဆေးလိပ်တကူတည်းမဟုတ်ဘဲနဲ့ကျမအဓိကပြောချင်တာကွန်ဆာတာနော်ကွန်ဆာတာကလည်းနော်ဒီဆေးလိပ်တောက်တကယ်တော့ပဲအန်ဒီရရှိတဲ့အတွက်ကြောင့်မို့လို့ကွန်ကိုလည်းမစားသင့်ဘူးကွန်ဆိုင်နေဟွာလို့လည်းပေါ့နော်ဒီအမှန်တမ်းတော့ဒီဟာကတော့ဟောပေါ့နိုင်ငံတော်ကပါပါဝင်ပြီးတော့လုပ်တင်ပါတယ်နော်အရက်ကတော့သူက moderation တောက်လို့ရတယ်အလွန်ကြုံမတောက်သင့်ဘူးလို့ပြောတယ်ဒါပေမဲ့ရေရှည်ဆွဲတောက်လာရင်ဆွဲတတ်တဲ့အရက်ဆိုတာဆွဲတဲ့အခါကျရင်အရက်ရဲ့နောက်ဆက်တွဲဖြစ်တဲ့အသေးယောဂါတွေဖြစ်နိုင်တယ်နှလုံးအမောဖောက်တာတွေဖြစ်နိုင်တဲ့အတွက်ကြောင့်မို့လို့လုံးဝမတောက်ရင်တော့အကောင်းဆုံးပဲနေနိုင်မှုဆိုလို့ရှိရင်တော့အလွန်ကြုံမတောက်သင့်ဘူးကျန်းမာရေးနဲ့တင့်တော်တဲ့ပမာဏကိုပဲတောက်သုံးသင့်တယ်နော်အဲ့တော့သူတွေပဲလားဆိုတဲ့အခါကျတော့စီးချိုမှာအကဲရေးသွေးတိုးလေးမှာထပ်လာရင်အစောကကျမပြောထားသလိုပဲ risk ဆာတက်လာတဲ့အတွက်ကြောင့်မို့လို့နော်သွေးတိုးလေးပါရှိလာခဲ့ရင်သွေးပောင်ချိန်ထိန်းမိုးရလဲလိုအပ်တယ်အဲ့တော့သွေးပောင်ချိန်ထိန်းတဲ့အခါကျရင်ဆေးမျိုးစားဘူးရောဆရာဝန်ကသက်ဆိုင်တကြွန်းတဲ့ဆရာဝန်ကနေတစ်လုံးနဲ့ရမလားနှစ်မျိုးနဲ့ရမလားဘယ်ချိန်ဆိုရင်စတင်ပြီလဲဆိုတဲ့ဟာကိုစုံပြတ်ပေးလိမ့်ဒါဆိုရင်သွေးပောင်ချိန်ကိုကျမတို့ကဘလို့ target နဲ့ထားပေးမလဲပုံမှန်ကတော့ကျမတို့140 90အောက်ကိုလိုချင်တယ်ဒါပေမဲ့စီးတွင်းမှာရှိတဲ့အသားဓာတ်များနေတယ်ပေါ့နော် UAC ရာ Urine Albumin Creatinine Ratio လို့ခေါ်တယ်အဲ့ဒါများနေပြီဆိုရင်တော့130 80အောက်ကျမတို့ target ထားချင်တယ်အငံဓာတ်များတဲ့အစားအစာတွေကိုလျှော့စားပါအဲ့ဒီအခါမှာစပော့ကြောက်လေးစားတာပဲဆိုတာလည်းမလိုချင်ဘူးစပော့ကြောက်ဆိုတာလည်းစားပါပြီးသားဖြစ်တယ်ဘလို့ပဲပေါ့ပေါ့သူဒီအငံဓာတ်များပြီးသားဖြစ်တယ်ရေရှည်ခံလှုပ်ထားတဲ့ဟာတွေမစားပါနဲ့ခောက်ဆွဲကြောက်ပေါ့နော်နောက်တစ်ခုကရှမ်းကျင်နေမုံညင်းကျင်နေစားလိုက်ရင်ပါးစပ်ထဲမှာချင်တဲ့အရာသာရှိတယ်နော်တိုးစရာအချင်းနေချင်တဲ့အရာသာရှိပေမဲ့အဲ့လိုရေရှည်ခံလှုပ်တဲ့ဟာဒီစားနဲ့အငံသိပ်ထားတာဖြစ်တဲ့အတွက်ကြောင့်ဒါတွေကအငံဓာတ်များတဲ့အစားအစာတွေဖြစ်ပါတယ်လိုအပ်လို့ရှိရင်ဆရာဝန်ညွှန်ကြားတဲ့သွေးကြဆေးကိုတောက်ပါတောက်တဲ့အခါမှာမှန်မှန်တောက်ဖို့လိုအပ်ပါတယ်။သွေးတိုးရှိမှသွေးလေးတိုးမှစတောက်တာမဟုတ်ဘဲနဲ့ဂျိုကြားဂျိုကြားတောက်တာမဟုတ်ဘဲနဲ့မှန်မှန်တောက်ဖို့လိုအပ်တယ်ဆိုတာလေးလည်းမှတ်ကြားချင်ပါတယ်။အဲ့တော့သွေးတိုးစီးဂျိုတင်လားလို့ပြောရင်စောစောကပြောတယ်ခန္ဓာကိုယ်တွေကမကောင်းတဲ့အဆီဓာတ်တွေတော့ဒီခန္ဓာကိုယ်တွေကမကောင်းတဲ့အဆီဓာတ်တွေကိုရှိတဲ့ကိုလက်စထရောတွေကိုစီးချိုရှိပြီဆိုတာနဲ့ကျမတို့ကတောက်သုံးသင့်ပါတယ်။သွေးကြဲဆေးလို့ပြောတဲ့ aspirin နဲ့ clopidogrel ကတော့နော်နှလုံးသွေးကြောကျင်းနဲ့နှလုံးသွေးကြောပိတ်တယ်ဆိုတဲ့ဟာမျိုးဖြစ်မှာပဲလိုအပ်မှာပဲတောက်ရမယ်စီးချိုရှိပြီဆိုတာနဲ့တောက်ဖို့မလိုပါဘူးနော်
Aro luna dia ga si jo si la bi so lo shin yin tu ko rai ngo ga no pa win ya me pa win bi lo hlou sha ya me no tu a hlou hlou sha sha ni ya me nalon twet no thain ya me aye ma taw wa bu no ဟောပေါ့အစေးတွေကိုအချိန်မှန်မှန်ရက်ချင်းပြရမယ်ဆေးကိုအချိန်မှန်မှန်တောက်ရမယ်ဆေးလိပ်တောက်ဖြတ်ရမယ်เนาะအငန်ဓာတ်ကိုလျှော့စားရမယ်သွေးပောင်ချိန်လုံးရမယ်အဝလွန်ခြင်းကိုကာကွယ်ရမယ်ဆိုပြီးတော့ရှိပါတယ်သူကိုယ်တိုင်ကပဲဒီစီချိုရှိတဲ့သူကိုယ်တိုင်ကက motivated ပေါ့เนาะဖြစ်ပြီးတော့ပါဝင်မှသာလင်ဆရာဝန်ကြီးပဲလုပ်နေလို့မရဘူးသူကိုယ်တိုင်ကပါပါဝင်ပြီးစူးစမ်းမှပါလင်သူတို့ဟာစီချိုရှိပြီးသားစီချိုကိုလည်းပိုမစိုးအောင်ကာကွယ်နိုင်တယ်စီချိုရဲ့အဆင့်ပွားယောဂါတွေကိုလည်းကာကွယ်ပြီးသားဖြစ်သွားပါအဲ့တော့နောက်ဆုံးအနေနဲ့ပြောချင်တာတော့သွေးကြိုစည်းကြိုဆိုင်ရာဆရာဝန်နဲ့တိုင်ပင်ဆွေးနွေးပါလိုအပ်တဲ့စစ်ဆေးမှုတွေနှလုံးကြောင်းလိုလိုက်ရင်နှလုံးနော်ကြောက်ကတ်ကိုလိုအပ်ရင်ကြောက်ကတ်ခြေထောက်သွေးလျှောက်တာတွေကိုလိုအပ်ရင်ခြေထောက်သွေးလျှောက်တာတွေကို3လတန်တီ6လတန်တီလိုအပ်တဲ့အချိန်တွေမှာပြုလုပ်ပါမှားကြားထားတဲ့ဆောင်ရံရှောင်ရံတွေကိုလိုက်နာတဲ့အချိန်မှာအရေးကြီးတာကရက်ချိန်မှန်မှန်ပြဖို့လိုအပ်ပါတယ်ဒါကတော့ကျမတို့ရဲ့ Google Play Store ကနေပြီးတော့ကျမတို့ဒီကျမရေးနေအားကစားဝင်ကြီးဌာနကနေတင်ထားတဲ့ Diabetes App စီချိုလမ်းညွှန်မှာဒါကိုရှာပြီးတော့ထောင် download လုပ်ထားပြီးတော့လိုအပ်တာသိကျင်တာလေးတွေကိုဒီမှာပြီးတော့ရှာဖွေပြီးတော့တွေ့ရှိနိုင်ပါတယ်။ဒါကြောင့်မို့လို့ဟိုပါပေါ့နော်ဒီကိုဗစ်ကာလကြီးမှာလည်းမိမိနဲ့တကွာမိမိမိသားစုကျန်းမာကိုဗစ်ကင်းဝေးပြီးတော့စီးကြိုကိုလည်းထိန်းထားပြီးတော့ကျန်းမာပျော်ရှင်တဲ့ဘဝကိုနော်ရနိုင်ပါစေလို့ဆုတောင်းရင်းနဲ့ညီကုန်းချုပ်ပါတယ်။ကျေးဇူးတင်ပါတယ်။ကဲတော့ကျွန်မကျေးဇူးတင်ပါတယ်ဒီနှလုံးနဲ့နှလုံးသွေးတုံးနဲ့ဒီလေဖြတ်ခြင်းဒီလို microvascular complication လို့ခေါ်တဲ့အစီအကျိုးရဲ့ရှင်ပေါ်နောက်ဆက်တွဲယောဂါတွေကိုဘယ်လိုကာကွယ်နိုင်လဲဆိုတာပြည့်ပြည့်စုံပြောသွားတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်မဒီမှာလည်းပြန်ပြီးထပ်ပြီး highlight လုပ်မယ်ဆိုရင်စစကအကျိုးစီးကျိုးကနေကာကွယ်တဲ့အဆင့်ရောဒီလိုစီးကျိုးဖြစ်လာပြီဆိုတဲ့အဆင့်မှာနောက်ဆက်တွဲဆင်မော်ရီမဖြစ်အောင်ကာကွယ်တာရောဒီမှာစီးကျိုးထိန်းသိမ်းခြင်းပေါ့အဲ့ဟာရီဒီစီချိုထိန်းသိမ်းတာဖြစ်ဆိုတော့အကျိုးစီချိုမှာစောပြောရဲ lifestyle ဆိုတာကိုတိတိကျကျလိုက်နာရဲသေချာပြောရဲအတိုင်း lifestyle ဆိုတာပြောတာအခုကျွန်တော်လည်းပြောနေပြောတာလွယ်တယ်တကယ်လက်တွေ့မှာအတိအကျလိုက်နာဖို့ဆိုတာခဲရင်ပါလေဟိုလူရဲ့သဘာဝရထားကိုစိတ်ထဲမှာချုပ်တီးပြီးတော့ကိုလှုပ်ချင်တဲ့ဟာတွေမလုပ်ရဘဲနေရမယ်ဆိုတော့ခဲရင်ပါအဲ့တော့ဒါကိုတိကျလိုက်နာတဲ့လူတွေကိုလိုက်ကြည့်ရင်သူတေသနာတွေရဒါရဲ့နှစ်တရ10နှစ်15နှစ်အနည်း20follow up study တော်တော်များများဆိုတာပြီးတော့ကျွန်မပြောရဲဒေါ်စာကြီးပြောရဲ DBB တို့တော်တော်ကျွန်မပြောခဲ့တဲ့ UKBDS တို့ Accord တို့ Advance တို့ဒါတွေအကုန်လုံးကဒီနောက်ဖက်ကို10နှစ်20လိုက်နိုင်ကမှာအစောဖြစ်ကစားကနဦးမှာတေချာကုထားတဲ့လူတွေ tight glycemic control ဆို tight control တေချာလောက်တဲ့လူများတွေဒါကတော့နှစ်15နှစ်နောက်ပိုင်းမှာဖြည့်လျှော့သွားသူကသူတေသနာမလုပ်တော့ဘူးသူတေသနာတွေမပေါ်အောင်လို့ဆိုလူတွေကဘာဖြစ်ထုံးစံအတိုင်းတော့နည်းနည်း relax ဖြစ်သွားဒါပေမဲ့အဲ့လိုလူတွေကိုနောက်ထပ်လေ့လာတဲ့အခါမှာ legacy effect ဆိုတာဒါကိုခံစားရတယ်။ဒါကြောင့်ဖြစ်ကစားဟိုယောဂတွေမဝင်သေးဘူး။အဲ့လိုအချိန်မျိုးမှာတေချာလေးကိုလိုက်နာပြီးတိတိပပလိုက်နာကြမယ်။ဆိုလို့ရှိရင်ကျွန်တော်တို့ကနောက်ဆက်တဲ့ယောဂတွေကကင်းဝေးပြီးတော့ဒီစီရိုသမားရဲ့တက်တန်းစီနေလိုက်မှဖြစ်တယ်။ဒါကြောင့်အဲ့ဒီဟာလေးရဲ့အကျိုးလေးကိုတေချာဖြစ်စီတယ်။နောက်ပြီးတော့ကျွန်တော်ကစီရိုသမားဆိုတာနဲ့ကျွန်တော်တို့စီရိုစီလေးက metformin အစိုက်စိမ့်စိမ့်မှသွားရေးဆက်ပြီး metformin တကူပေးလိုက်ဆိုတော့အဲ့ရနယ်တွေမပြီးပါဘူးစီချိုသမားတယောက်တွေ့ပြီဆိုတာနဲ့ဆိုတော့အမျိုးသားနဲ့စီချိုသည်ယောဂလက္ခဏာမပြပဲနဲ့နော်ယောဂလက္ခဏာဆိုတော့အာချောက်တယ်ရေငတ်တယ်နှုံးတယ်မောဟိုက်တယ်တကယ်စီချိုဖြစ်တဲ့လူတွေရဲ့သုံးပုံတုံးပုံလောက်ကပဲဒီလက္ခဏာပြတာနော်လေးပုံတုံးပုံလောက်ကဒီလက္ခဏာပြတာအဲ့ခါကျတော့စီချိုကစောစောကပြောလို့ဆိုတော့ကျွန်တော်လည်းပြောခဲ့တယ်သူရဲ့နောက်ဆက်တွဲဖြစ်တော့မှစီနော်ဟိုနှလုံးဖြစ်တော့မှဆေးရုံရောက်တဲ့လေးဖြတ်တော့မှတည်တယ်အကူဖြစ်ဖြစ်တော့မှတည်တယ်နောက်ကစီးကျိုစိတ်တက်ပြီးစီးရုံရောက်တော့မှကို့မှာစီးကျိုရှိမှန်းတည်တယ်ဒီလိုမျိုးနောက်တစ်ယောက်ကအနာလေးဖြစ်တော့မှတည်တယ်နောက်ဆက်တွဲတွေဖြစ်တော့မှတည်ရရအများကြီးပါပဲဒါကြောင့်မလို့ကျမတို့ကအမြဲတမ်းကိုဖြစ်နိုင်မှုလားလားရှိလားဆိုတာသတိထားဖို့အရေးကြီးတယ်နောက်ပြီးတော့ဒီတည်ပြီဆိုတဲ့အချိန်မှာလည်းတိတိပပနဲ့တေချာလိုက်နာပြီးတော့ထိမ့်သိမ့်ကုသဖို့အရေးကြီးတယ်လူရဲ့သဘာဝသည်မနာရင်ဂယူးမဆိုင်ဘူးနာရင်ဂယူးဆိုင်တယ်အဲ့တော့ဘာမှဒီစီချိုတက်နေလို့လေ300ဖြစ်လဲဘလို့မှမနေဘူးစီချိုတစ်ခါ400ဖြစ်နေလဲဘလို့မှမနေ400လည်းဖြစ်တော့မှနေတဲ့ခေါင်းလေးမူးလာရပါဆိုဝိနာမခံစားရင်လူတွေကဂယူးဆိုင်ပဲအဲ့တော့စီချိုကိုစောစောကပြောခဲ့တဲ့ target ပါကျမတို့ကဒီစီချိုထိန်းသိမ်းရင်းမှာဆိုကျွန်တော် target တရေးကြည့်ရယ်မစားခင်130 90 130ကြာရှိရမယ်စားပြီးရှိရင်180အောက်မှာရှိရမယ် hemoglobin A1C အကျန်းအားဖြစ်ဆို9ငယ်သေးတဲ့ဖြစ်ကားစားဘာမှမဖြစ်တဲ့နော်ဘာမှနှလုံးတွေပါလေဘာမှမရှိသေးရလို့ဆိုဖြစ်နိုင်ကြတော့6.5အောက်ထားနိုင်မယ်အသက်ကြီးပြီဆိုရင်တော့လေ9.5
အဲ့တော့တချို့အရင် free ဖြစ်တဲ့လူကြတဲ့ရှေ့အဲ့လောက်ထားတယ်ဒါပေမဲ့အကြမ်းမြင့်ပြောရင်ခုနှစ်အဲ့လိုမျိုးထိန်းသိမ်းထားနိုင်ရောရေးကြည့်ရဲ့အဲ့တော့သွေးချို့ရင်းလားဆိုတော့ဆီယိုသမားကြသည်သွေးချို့ကုနေမပြီးပါဘူးကျမတို့ glucose centric ဆိုတဲ့ approach မဟုတ်တော့ပါဘူးဆီယိုသမားတွေ့တာနဲ့အမျိုးအစားနဲ့ဆီယိုသမားဒီတွေ့တာနဲ့ဆိုတော့ဘာလို့လဲဆိုသူ့ရဲ့ cardiac risk ပေါ့ cardiac နော်ဒီဆိုတာလေဖြတ်နိုင်မှုနှလုံးဖြစ်နိုင်မှုလားလားဘယ်လောက်ရှိလဲဆိုရယ် risk calculator ရဲ့အများကြီးရှိပါတယ်ကျမတို့အဖွဲ့စည်းတွေကအမျိုးရတာဒါရင်းနဲ့ကျမတို့တွေ့ရပါတယ်သူ့မှာနော်သွေးတိုးရှိနေလားအဝါလွန်လားမျိုးရဲမှာနှလုံးရောဂါရှိသလားအဆီရေများနေလားဒါရင်းစစ်စစ်ပြီးသူ့မှာနှလုံးရောဂါဖြစ်လာနိုင်ခြင်းနှလုံးရောအကြောက်ဆုံးမှာပဲနော်ဆီယိုသမားတယောက်ဒီနှလုံးရောဂါဖြစ်ဖို့ဘယ်လောက်လားလားရှိလဲဟာသွေးတိုးလေးပါပါလာရင်အဲ့တော့လူတစ်ထောင်မှာပုံမှန်အဖြစ်6ယောက်ဒီနှလုံးရောဂါဖြစ်နေသူကြောပိတ်အဲ့တော့စီချိုရှိရင်ဒါမှမဟုတ်ရှင်သွေးတိုးရှိရင်တတ်တတ်ကြီးပဲဆိုရင်တထောင်မှာ14ယောက်ဖြစ်နိုင်ဒါပေမဲ့စီချိုကသွေးတိုးကနှစ်ခုလုံးလဲရှိတဲ့အခါကျတော့ဆိုတော့တထောင်မှာဖြစ်တာဒီနှစ်ဆမဟုတ်တော့48ယောက်ဒီစီဒီနှုံးသွေးကြောပိတ်ဖို့လာလာဖြစ်သွားတယ်အဲ့တော့ဆင့်ပွားပြီးသူ့ရဲ့အန္တရာယ်တွေကများလာတာဖြစ်တယ်အဲ့တော့ကျွန်တော်တို့ risk တွေနဲ့တွေ့ရတယ်ဒါကြောင့်မလို့ကိုကစီချိုသွေးတိုးဖြစ်ပြီဆိုလို့ရှိရင်နားလည်တတ်ကြမ်းနဲ့နော်ဆရာဝန်ဆရာမဒီနဲ့ပြသဖို့လိုတယ်ကျွန်တော်တို့ရဒီဆရာကြီးကိုရောလည်းဆိုရှင်နော်ဒီဥမောင်းတန်းတို့ project တွေကလည်းကျွန်တော် pan project ဆိုပြီးကျွန်တော်ဂုံယူဖို့ကောင်းတာကျွန်တော်မြန်မာနိုင်ငံမှာမြန်မာနိုင်ငံအနန္တပြားမှာကျွန်တော်တောက်ပဆရာမနော် LHV ဒီအခြေခံကျန်းမာရေးလုပ်သားတွေကအစကျွန်တော် pan project ဆိုပြီးသူတို့စီချိုနဲ့ပတ်သက်ပြီးလေ့ကျင့်ထားပါတယ်နိုင်ငံတော်ကလည်းအခြေခံလိုအပ်တဲ့စီချိုသွေးတိုးဒီအစီအကျအတွက်ပေးရမယ့်စေဝါးတွေကိုလည်းထောက်ပံ့ပေးထားတယ် Wednesday clinic ဆိုပြီးတော့လည်းကျွန်တော်တို့မျိုးနဲ့ကျမရဲ့ဌာနကြည်လက်ကျမရဲ့ဌာနတွေမှာအဲဒီ Wellness Clinic မှာကျမတို့ NCD project ဆိုပြီးတော့ဒီစီချိုသွေးတို့နဲ့ပတ်သက်ပြီးတော့စစ်ဆေးပေးတာတွေဆေးတွေပေးတာတွေကိုလုပ်ပေးနိုင်ပါတယ်အဲ့တော့ဒီမျိုးရောင်မျိုးကြီးမှမဟုတ်လို့မလေးမျိုးကြီးမှမဟုတ်လို့ကျန်တဲ့နေရာမှာရှိမယ်ဆိုလို့ရှိရင်လည်းကိုယ့်ရဲ့ပတ်ဝန်းကျင်မှာပြလို့ရတယ် glucometer တွေကိုလည်းထောက်ပံ့ပေးထားတယ်နောက်ပြီးကျမတို့အဲလုပ်ငန်းလမ်းညွှန်တွေပေါ့ဘယ်လိုကုသမယ်ဆိုတော့လမ်းညွှန်မှုတွေ guideline တွေလည်းပေးထားပြီးသားဖြစ်ပါတယ်အဲ့တော့သို့တော့သွေးချိုသည်ဒီလိုထားရမယ်သွေးပေါင်ခြင်းဒီဆိုတာပြောလို့ရှိရင်နှလုံးရောဂါတို့ကြောက်ကတ်တို့ဖြစ်ဖို့အလားအလာရှိတော့130 80အောက်ကိုကျွန်တော်တို့အောက်ကိုထားစီခြင်းနဲ့ဒီရလဲတည်ရမယ်သွေးရင်းအစီဆိုလို့ရှိရင်အသက်40ကျော်ပြီ90 40နဲ့90ကြာရောက်လာပြီဆိုရင်တော့ကျွန်တော်တို့ကဒီနှလုံးတွေမကောင်းတဲ့ LDL ဆိုတဲ့အစီဆိုရင်ကျွန်တော်တို့က90အောက်ကိုအခုဆိုရင်ချခြင်းပြီကျွန်တော်တို့ကနော်နှလုံးသူ့ရဲ့အန္တရာယ်များရများသလိုအရင်အန္တရာယ်များဆို55အောက်ကိုချတယ်ဒီလိုမျိုးကျွန်တော်တို့မှာဒီဆရာဝန်တွေအတွက်ကို guideline တွေအကုန်ပေးထားပြီးသားဖြစ်ပါတယ်အဲ့ခါကျတော့ကျမတို့ကဒီစီချိုလူနာတွေလာပြီဆိုတော့ ਨੇ စီချိုတွေတခုစီချိုစီတွေတခုပြလိုက်ရုံမဟုတ်ပဲသူ့မှာဒီနှလုံးဖြစ်ဖို့အနေရရှိနေတာကြောက်ကအနေရရှိတာဓာတ်တွေကိုပုံမှန်စစ်ဆေးနေပြီးတော့ကျမတို့ကလိုအပ်တဲ့အစီချစေးလိုရင်လိုမယ်သွေးချစေးလိုလိုမယ်သွေးချစေးတော့မှပေးတာဒီစီချိုအတွက်နှလုံးအတွက်ကာဝယ်မဲ့ဟာပေးဖို့လိုပြီလားဘယ်သွေးချစေးလဲပေးရင်ဘူလိုအပ်မလဲဆိုတာတူးချင်း individualize ခေါ်ပါတယ်တူးချင်းရင်သူကနှလုံးရကြွက်သားအားနေတာဖြစ်နေပြီလားသွေးကြောကတစ်ခါပိတ်ဘူးလားလေဖြတ်ဖူးသလားသူ့ရဲ့ကြောကတွဲစင်ပွားရည်ရှိရကိုမူတည်ပြီးတော့ကျမတို့ကလောက်ရတာရည်ရှိတယ်ဒါကြောင့်မလို့တိုင်မြင်မှုအရေးကြီးတယ်အဲ့ချိန်မှာကျမတို့ရကုခင်မှာတော့ဆေးကိုင်းသွားလိုက်တစ်ခါတနေမှတစ်ခါသွေးပေါ်သွေးကြိုလေးတိုင်းလိုက်တစ်လနေမှသွေးပေါ်လေးတိုင်းလိုက်မဟုတ်ပါဘူးကျမတို့ဒီပြည်သူလူထုကြီးကဒီစီချိုရှိသောသူများဒီမိမိရဲ့အိမ်မှာ SNBG ခေါ်တဲ့မိမိရဲ့သွေးကြိုမစားခင်စားပြီး2နာရီညနေစားပြီး2နာရီနေ့နေစားပြီး2နာရီဒါလေးတွေကိုတစ်လ8ခါသုံး10ခါသိကောင်းနေဆိုလို့ကျွန်တော်6ခါလောက်ပြင်မယ်အဲ့လိုမျိုးမှတ်တမ်းဆောင်လေးတိုင်းထားမယ်သွေးပေါင်ချိန်ဆိုလဲမင်းနဲ့ညလေးတွေနော်နေ့စဉ်မဟုတ်တာတော့မှတပတ်ကို4ခါတပတ်ကို2ခါတမျိုးလေးတိုင်းထားပြီးကျမတို့က home bp monitoring ခေါ်တယ်ဆေးကောင်းလာတဲ့အချိန်မှာလှုပ်စိတ်လှုပ်ရှားတာနဲ့ကျိုးစို white coat hypertension ခေါ်တယ်နော်အဲ့လိုမျိုးတွေကြောက်ဟိုကြောက်ပြီးတော့တက်တာရှိရဲ့နောက်ကျမတို့အာရှနိုင်ငံသားတွေဒီအထူးသဖြင့်စီးချိုနဲ့ရှင်သောသွေးတိုးဒီsort sensitive core เนาะအရင် systole တွေတအားကြီးအပေါ်သွေးတွေတက်နေရမျိုးတွေရှိတယ်။ဒါကြောင့်မလို့တစ်ခါလေးဆေးရတစ်မျိုးနဲ့မကနှစ်မျိုးပြရရှိရဲကျမတို့မှာသွေးပေါင်ခြင်းဘယ်လို့ဆိုရင်တော့ဘယ်လိုဆေးမျိုးသုံးမှာဘယ်နှမျိုးပေါင်းသုံးမှာဒါတွေ guideline တွေအကုန်ရှိပြီးသားပါ။အဲကြောင့်မိမိရဲ့မှတ်တမ်းလေးတွေလည်းထားမယ်အဲ့ဒါလေးနဲ့ပြမယ်။အခုလို covid ကာလမှာမိမိရဲ့ဆရာဝန်နဲ့ပုံမှန်မတွေ့နိုင်တော့ကျမတို့ tele consultation ခုကနီးပညာရေးသုံးလို့ရပြီ tele consultation နဲ့အမှန်ကျမတို့လည်းဆောင်ရွက်တို့ရှိပါတယ်အခုဆိုတာပြောရတော့ကျွန်မပြခဲ့တဲ့ application လေးတွေနဲ့ကျမတို့ကဟိုအကြံပေးပညာပေးလေးပေးထားတယ်အဲ့လိုမျိုးပဲကျမတို့ကလည်းပြည်သူလူထုကိုနောက်ကနေ control ဆိုတော့ diet နဲ့ဆိုတော့ exercise ကို control ကိုကျွန်တော်ကနောက်ကနေလူအင်အားများလာပြီကျမတို့စီချိုဟော်မုန်းပညာရှင်နဲ့ကျွန်တော်တို့အများကြီးနောက်ကိုဆက်လက်ပြတ်ထက်မွေးထုတ်သွားမှာလူရင်းများလာပြီဆိုကျွန်တော်ကဒါတွေကိုအနည်းကနောက်ကနေ control လုပ်ပြီးတော့ဒီတိုင်းကိုလိုက်နာရဲလားဆိုတော့အိန္ဒိယမှာလုပ်ခဲ့တဲ့ model မျိုးကျမတို့က
ပြည်သူတို့ကဒီတိုင်းကို message တွေပေးပြီးအဲ့တိုင်းကို line နာလား check လုပ်ပြီးတော့ပြန်ကြည့်မယ်ပြန် control လုပ်မယ်ဒါမျိုးတွေလောက်လာနိုင်ပြီဆိုလို့ရှိရင်ကျမတို့ပြည်သူလူထုရဲ့เนาะစီးကျူရောကကာကွယ်နိုင်မယ်စီးကျူကိုတားဆီးနိုင်မယ်ဆိုတဲ့ဟာဒီအိမ်မက်မဟုတ်ဘဲနဲ့တကယ်ဖြစ်လာမှာပါဒါပေမဲ့ပြည်သူလူထုရဲ့နားလည်ပြီးတော့ပါဝင်ဖို့လည်းအရန်ကိုအရေးကြီးပါတယ်เนาะဘယ်လိုအဆင့်ဖြစ်ပြီးတော့ဘယ်လိုတွေကာကွယ်မယ်ဘယ်လိုတွေတားဆီးမလဲဆိုတာဒီပြည်သူလူထုနဲ့လူနာရှင်နဲ့လူနာရဲ့မိသားစုတွေကျမတို့ဟိုဆေးဟိုပါပေါ့နော်ဆရာဝန်တွေမကဘူးသူနာပြုတွေဒါကျမနိုင်ငံမှာတော့ gap လေးတစ်ခုကတော့ dietitian ကျတော့အများကြီးမရှိပါဘူးဒီအာဟာရပညာရှင်တွေနောက်ကလူတွေရဲ့ psycho သူများနိုင်ငံမှာဆိုလို့ရှိရင်တော့ psychotherapist တွေပါလူတွေရဲ့အကျင့် visa အမူအရာတွေဒါတွေပါသူတွေ psychological တွေကိုအများကြီးဝိုင်းဝန်းပြီးတော့ DSM ခေါ်ရင်မိမိကိုယ်တိုင်ပါဝင်ပြီးတော့စီးကျူကိုဝိုင်းဝန်းပြီးတော့ဘေးကနေပံ့ပိုးပြီးတော့ထိန်းသိမ်းတဲ့နေရာမှာကိုယ့်ရဲ့အကျင့်အမူတွေကိုပြုပြင်ပြောင်းလဲပြီးတော့ဘေးကနေပြီးတော့ပတ်မိုးပေးတဲ့ဟာတွေပါအများကြီးရှိနေပါတယ်။ဒါမျိုးတွေလောက်သွားမှာဖြစ်ပါတယ်။အဲ့တော့ကျမတို့ပြောရတယ်နည်းနည်းအချိန်လေးကြာလာပြီဆိုတော့ကျမမေးခွန်းလေးရတော့တိတ်များများမရှိပါဘူး။အဲ့တော့ဟိုဟာလောက်ပါမယ်။ဒီရှိတဲ့မေးခွန်းလေးတွေကိုကျမတချို့မေးခွန်းလေးကျမဖြေလိုက်ပြီးတော့နောက်တန်မေးခွန်းလေးကဒေါ်စာကြည်ပြုံးကိုဆက်မေးပေးပါမယ်။အဲ့တော့ကျမကိုစောပထမမေးခွန်းကတော့ကိုခင်စောသူ့ဟာသူ့အစိတ်ကိုသူ့လည်းဟိုဟာပေါ့ကျမတို့မြတ်စွာဘုရားဟောထားတဲ့လမ်းစဉ်ဒီအမြဲမှန်ကန်ပါတယ်သိပ္ပံနည်းကြပါမျက်စိမှာပရိပရာဆိုတော့ကျမတို့ကပြောတဲ့အခါတချို့ကကြာတိလိုက်ပြီးဆိုတာ ਨੇ အယမ်းကြောက်တယ်အယမ်းကြောက်ပြီးတော့အယမ်းစင်ချိန်မျိုးဘာမှအစားရအထမင်းကဘာမှမပါတဲ့လောက်လေးဖြစ်တယ်လုံးဝအချိုးလေးဘာမှမစားတော့ exercise အယမ်းအလွန်ကြုံလုပ်လိုက်တဲ့အခါသွေးကြိုအယမ်းကြတယ်သွေးကြိုကြရဆိုတော့ကျမတို့က80%အောက်ကြရင်80%မီလီဂရမ်အောက်ကြရင်သွေးကြိုကြရခေါ်ပါတယ်အန်ရရှိရမှာဆိုသတိပိုင်းခေါင်းတွေမူပြီးတော့သတိပိုင်းခရောင်ကနန်းဖြစ်လာအောင်ဆိုလို့ရှိရင်54ယောက်ကြာရင်ဖြစ်နေပြီတချို့ကလုံးဝသတိလစ်တဲ့အထိလည်းဖြစ်နိုင်ပါအဲကြောင့်အလုံးမင်းကြာဖို့မလိုပါဘူးတချို့ကြတော့ဒီစီးချိုဖြစ်ကစားမှာတခုကတော့သွေးချိုကြာလို့ထင်တာကသူကစီးချိုဖြစ်ဖို့ဆိုတော့အချိုစီးချိုဖြစ်နေပြီအင်ဆူလင်နဲ့ခန္ဓာကိုယ်ထဲမှာများနေများတဲ့အခါကျရင်120လောက်ဖြစ်လာရင်သူကလည်းသွေးချိုကများ120လောက်ဖြစ်သူကနေလို့ထိုင်လို့မရတော့အရန်ပိုက်တွေစားပြီးကြာကဒုံကြီးနဲ့ခေါင်းတွေမူတာဖြစ်တယ်အဲ့လိုမျိုးလေစီးချိုကြာလို့ထင်တတ်ပါတယ်အဲ့လိုမျိုးဟုတ်မဟုတ်ကိုသိတာအောင်တကယ်ကြာလားဆိုပြီးဆိုလို့ဖောက်ကြည့်ဖို့လိုပါတယ်80အောက်ဆိုတော့ကြာပါတယ်နော်သူစားပြီးတဲ့အချိန်မှာ80လေးဖြစ်နေတယ်90အစားစားရင်းနှစ်နာရီဖောက်လို့80 90ဆိုလည်းနည်းပါတယ်အဲ့တော့အဲ့လိုမဖြစ်ရအောင်ဆိုတော့ပြောရဲဂစီဓာတ်ကစားတဲ့လောက်ကစားရမယ်ဘာလို့ဆိုတော့အဲ့ဂစီဓာတ်ဒီကျမတို့ရဲ့ကားထဲမှာဓာတ်ဆီလိုပဲကျမတို့တနေကုန်လှုပ်ရှားမဲ့ energy အင်အားတွေကိုသူကပေးနေတာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ဟိုမျက်စိမှာပြိပရာဆိုတော့ဘယ်လိုလုပ်ရမလဲဆိုရင်အချိုးကြာတော့80ယောက်ကြာတော့60လောက်ပဲဖြစ်တယ်ဆိုတော့အချိုရတော့မှာပေါ့အဲ့လိုမဟုတ်ဘူးဆိုတော့ထမင်းကိုတင့်တဲ့အောင်စားမယ်အဲ့လိုမဟုတ်ဘဲနဲ့စားတော့ကိုစားတဲ့လောက်စားပြီးကြာတယ်ဆိုတော့ကျမတို့ကတခြားကြောက်ကတ်တို့အသေးတို့ဘာပြဿနာရှိလဲဆိုတော့ဆီယံဝင်နဲ့ပြပြီးတိုင်မြင်မှုလိုပါတယ်တော့ကိုကြာတယ်ဆိုတော့ဘလောက်ကြာသေးကိုတိုင်မှတ်သားထားပါမှတ်သားထားပြီးတော့မိမိရဲ့နိစ္စရာမိရဲ့မိသားစုဆီယံဝင်ပြပြီးတကယ်ကြာတာမဟုတ်ပြပြီးတော့ဘယ်လိုအချိန်မှကြာလဲမနေ့မစားခင်ကြာလားနောက်ဘလို့ရှိရင်စားပြီးတဲ့အချိန်ကြာလာတာအဲ့ပေါ်မူတည်ပြီးအလုံးမင်းကြာတာမျိုးဆိုတော့ကျမတို့ကတခြားဟော်မုန်းယောဂါတွေလည်းရှိရတဲ့အတွက်ကြောင့်မဆက်ဆေးဖို့လိုပါတယ်နော်အဲဒါကြောင့်တအားဆင်ကျင်နေဆိုတဲ့အခါကျတော့အဲ့လိုအလွန်ကြုံမလုပ်ဘဲနဲ့စားတဲ့လောက်လည်းစားရမှာဖြစ်ပါတယ်အဲ့တော့ခန္ဓာကိုယ်ကြီးရဲ့နှလုံးတို့ကျမတို့ဟိုဒီကြောက်ဟိုအုံနောက်တို့ဟာဆိုလို့ရှိရင်ဂလူးကို့စ်ကိုအလွန်မင်းလိုအပ်တဲ့ကလီဇာတွေဖြစ်ပါတယ်အဲ့ဒါကြောင့်အလွန်မင်းလည်းအဲမရှောင်ပါနဲ့လို့ပြောလိုပါတယ်နောက်ဒေါ်ဆန်းမြင့်ကမိထားတာတော့ခေတော့ခြေရောက်ခန္ဓာကြွက်တက်တယ်ဘာစီးသောက်ရမလဲဆိုတော့ကျောက်ကျတဲ့ကနှမျိုးဖြစ်နိုင်ပါတယ်လှုပ်ရှားတဲ့လမ်းသွားလိုက်တဲ့စောစောကပြောတဲ့ဒေါ်ချုံမှာပြောရတဲ့အထဲမှာကျမတို့ကဒီနှလုံးနဲ့အုံနောက်ကိုဦးစားပေးပြောရတယ်ဒါပေမဲ့ခြေောက်ကိုသွားတဲ့သွေးကြောတွေကျင်းလို့ရှိရင်လေသူကရွယ်တူပေါ့ medium size artery ခေါ်ရင်ခြေောက်ကိုလာတဲ့သွေးလိုကြောတွေကျင်းလို့ရှိရင်လေကြွက်တက်တက်တယ်အဲ့ခါကျရင်တော့သူကလှုပ်ရှားမှုလမ်းလျှောက်လိုက်အကော်ဘေးတစ်ခုရပြီဆိုရင်ကြွက်တက်တယ်နားလိုက်ရင်တက်တာပါတယ်အဲ့တော့ညာဘက်က cramps တွေကြွက်တွေတက်တာဖြစ်တယ်အဲ့လိုမျိုးဟုတ်မဟုတ်ကတော့ဆရာဝန်ကိုပြပြီးကိုယ့်ရဲ့သွေးအဲသွေးလျှောက်တာလေကောင်းမကောင်းစမ်းကြည့်ရမှာဖြစ်ပါတယ်လိုရရင်ဒေါ်ပလာဆိုတဲ့အာတဆောင်းလေးနဲ့သွေးကျွလွတ်ကြော်စမ်းဒါမျိုးမဟုတ်ဘူးဆိုရင်တော့နောက်ဖြစ်တတ်တာဒီစီးကျူသမားတွေမှာအခုဗမာပြည်မှာဆိုတော့ကျမတို့ကဗီတာမင် D နဲတဲ့ဟာဖြစ်အဲယောဂလေးဖြစ်တာများတယ်ယောဂတော့မဟုတ်နော်ဗီတာမင် D နဲတာလေးရှိရဲအလွန်မင်းနေအောင်လည်းမထိကြတဲ့အခါအရန်အဲဟိုဥစားပါ no trap ပစ္စည်းတွေတိုက်ပြီးမစားသုံးတဲ့အခါကျတော့အဲ့တော့ဗီတာမင် D နဲနေတာလားစီးကျူလို့ရပါတယ်အဲ့တော့လိုပါလို့ရှိရင်ဗီတာမင်ဆပ်ပလီမန့်လိုတယ်ကယ်လ်ဆီယမ်ဆေးတွေတောက်ဖို့လိုပါတယ်အဲ့တော့မိမိဖာသားတော့မတောက်ဘဲနဲ့ဒါမျိုးတွေနည်းနေသလားကိုစစ်ဆေးကြည့်ရှုဖို့လိုပါတယ်နောက်တစ်ခုကကြွက်သားတွေအသုံးများတာပေါ့ထိုင်မဲများတယ်ဆိုလို့ရှိရင်သွေးကြီးကြပြီးသွေးလျှောက်တာမကောင်းလို့ရှိရင်လည်း
จดได้แต่เรามีด้วยโซลูชันเนาะโอ้ผู้สูงอายุมาออนไลน์นี่ใช่ไหมสเตรชชิ่งเอ็กซ์ไซส์คอร์เรจดตาลีอยู่สวยสันนะแต่ในวงไทยเหนียวหนาเนี่ยเอฟเฟกต์พี่เนี่ยจดตาลีอยู่สวยสันเนี่ยเรลักซ์เองหมดสเตรชชิ่งเอ็กซ์ไซส์เรลักซ์เอ็กซ์ไซส์เรียกว่าอีกอันนี้มาลงในโซลูชันจดได้ได้เนื้อตัวอ่ะดีกว่าเราอันนี้อาจจะว่าเรามีอ่ะทายมีอ่ะพี่เราใช้มือมือสีรูปเช็ดได้เช็ดได้เรามีเอ็กซ์ไซส์เรียกยังเล่าจีบ้าเนาะเล่
Nadiakaro, my ipuaro, tea let him a day, Jim, look champ, see you down lazo. See you down a top day, Jing, at the typically a pain war, a lua pain war, and yazo see a cana tatare. Have your pussard and sajari a pain are about a new lacanare, she. Aram yare, tea let him a day, Jim, Musra, pain yare, chamber of shinine. Dame a gooting a goofy galadito, oh, tea let him a day, Jim, a look champ, and a salam sergeant, or salam sergeant, or bulo, Jonesai pilain, or sozalo. โกวิดดิโหหน้าซี้แห่ช้างซู้เรอนัมมะยาวุซุเรหายะติบิกัลบ่ดาแมเอลุเลขณะนี่ไม่ปะเวจีละติไม่เตจีนไม่ลงจีนมุซุเรหามิ้วเลยะแลอะกุคอมเพลนลุจาญะบาเรมาซี้จุผิเนลูอารองคายซี้จุอะก้าวเนี่ยเปียงซ้ายยังตัดละเรปิงจีละติไม่เตจีนเนาะซาตอกะยังเป็ดเดซุจีไลชิงโกวิดผิเนยะแลผิดเดตรจอมโลดารอมิมิ เออจำแนกเนาะมาคาเกียร์มีทาร์โรอเมริกันสโตร์ฟาสติงตายเดียร์ลีตคายเดียร์ชิพเดอโจซิจูพินิดาที่จีนเนสโซซัวเบียวเองจำว่าดีอเมริกันสแตนเดอร์เนตตายเดียร์จอยพินิบาร์บีแต่เมื่อดีดูเรชั่นเนี่ยไอเดียของอินเตอร์เนชั่นไดร์บิสเฟดเรชั่นอะไรจำว่าเรียกอะไรมีอยู่ส่วนเนี่ยโจซิจูเรียมยามาโซตัวเดียร์ตั้งเซนเนตมาบาร์บีแต่เมื่อมีดีโจตีมีโอกาสกวยจีนเนสโซยินเซต้าเซียเมฟอร์เมมเต้าตีเบเนตดาวมา จุลสาต้าอันนี้ท่านนี้สิ่งจีน่าเราดูเต็มที่มาเลยจมารีเตียนเนี่ยพี่แม่สุนโอจูซีจูพี่เนบีจูพี่จมารีไปชาวมาเลเซียโดซาจีอาพี่พี่ส่งพี่ตัวพี่เอ็ดเอ็นน้องเมย์คนตุกัวรอตุกัสปาร์เนาะซิตุกัสปาร์ก้าตุยซีจูตุยจูยกอดีมิวชิ่งปูพี่มีอาบาดละเลยมิวตามยารีแต่เปล่ามาสาวิพี่ตาบาดเลยโดซาจีดาลิโอพี่ไปเลยเปล่าเนาะ โอเคว่ากูซีจูเอ็มเองก็มีอาเมสโซลูชันเนาะมิวโยมาสโลชันยี่มีบ้านจะอู้มามิวโยชีเอสโลชันเนาะคนนี้ยายน้องอันนี้เซนเลยยายน้องที่ปูพี่เจ้าเนาะซีจูอ่ะมีบ้านในยาสโลมาซีจูชีเอสโลเนาะตาดมีมาลิเซยายน้องอันนี้คนนั้นเซยายน้องที่ปูพี่ไปถ้าเราอเมริกาเนี่ยซีจูจะเปลี่ยนแล้วว่าส่วนมิวนี่จะได้มาซีจูชีเนาะต้องจะปูพี่ไป มิวซาเจสิจูสูรุเชนอ่ะมิวซาเนสิจูเล่ามิวโยยังไม่ไล่เป่าแล้วแต่เป็นเราการสาบเจเลยสุราอ่ะรู้จะมารู้ว่าเสด็จเนี่ยตะกุรอลิซังงานนี่เนี่ยจะทำอะไรส่วนแม่กูน่าไปมาสูรุเชนแต่ยังไม่ยุ่ยแบบมิวซาเนสิจูจุยไหนเนี่ยคือเลี้ยงยังมาแบบสาบอีกแล้วจุยเนี่ยอะไรชีเรจะจำรู้แต่เนี่ยพิเศษไหนเนี่ยจะตะกุคุชิเมสูรุเชนอ่ะแต่ยังไม่ยุ่ยเสด็จเนี่ยรู้ไหมที่จะมาเลย เราจะที่เบี้ยวชีสุดที่มาเลยเราดีมาสวัสดีชุมาเล็บเยาว์วาร์เลยบ่เนาะสวัสดีเวียเราจะมารู้ว่าสกรีนิสเรียกมาเล็ดด้วยมาลงไหนบ่บ่ก็เอฟเฟกต์เนสุขอร์เรจมารู้ว่าลูกเรียมย้ายสลายเดสลายเบี้ยวเป็นเนี้ยเอาด้วยไหมด้วยบ่ด้วยลาลามย้ายบ่เราไม่ยูด้วยกูเราจะมารู้ดีดีเซนงานในการจะมารู้ตั้งมาถ่ายแต่ไม่มีอยู่เรื่องมาชีสุดเนาะดีเซนจะมาเนี่ยจะมารู้ดีซาบิโอเซตเนสุบิจะมารู้ว่า ใครใครเล่นทุกท่าบาร์เลยแล้วทำไมไม่กูว่าเงี้ยลีดีจริงๆสักชิ้นสักคนเนี่ยคลีมาพี่ตัวซีจูดีจังหวะยังว่าจะมีคลีมาพี่เดี๋ยวสูงชิ้นมิวซาเดซีจูเดี๋ยวดูจีมาพี่มิวซาเนซีจูทำไมไม่กูว่าเงี้ยเงี้ยลีดีสักชิ้นสักคนเนี่ยว่าเรื่องอะไรคลีช่างกูอุบิสติคอร์เรดีว่าลงจริงดีจังหวะเราบ่มาบีเลยไม่ใช่หน้าบ่าวจังหวะเราอยู่เปล่ามาดีเงี้ยลีดีเนี่ยว่าลงอะไรด้วยล่ะเลยไอ้คลีลีดีมิวซาเนซีจูรีเนี่ย ลาบยาเลยสรุปจะมาบอกเลยสลิปแอมเนียคอร์เรฮาร์ลีย์เนาะไอเดียคำว่าสรุปเขาได้ทำอยู่ดีพอลาเรย์ทำอยู่ดีด้วยเนี่ยจะมารู้สิมาเลยด้วยลายอะไรอาจารย์มันรู้สรุปว่าลักษณะอยู่ดีบ่เนาะว่าหนุนจริงสิเดียพี่ผู้ลาลาเรย์สิเดียสรุปเช่นเนาะอาจารย์ได้จริงอ่ะเดียสิขนาดตัวเนี่ยทำอยู่ดีเนี่ยเป็นว่าเรย์น้องเนี่ยเอ็นอะไรมีน้องคุยเนี่ยทำอยู่ดีสิเดียสรุปเช่นเนาะสิสิจิบุอาจารย์ไปจะมาเลยแล้ว
တော့ဒီဟိုတူကမေးထားပါတယ်မနေ့အရာထပြီးတော့လမ်းမလျှောက်ခင်တိုင်းရင်120လောက်ရှိလမ်းလျှောက်ပြီးပြန်လာရင်အစမစားရင်တိုင်း135အထက်လောက်ဖြစ်နေပါတယ်အဲ့တော့ဒီ fasting blood sugar ကတော့ကျမတို့မနေ့အရာထပြီးတော့မစားခင်အဲကျွန်တော်တို့လမ်းလျှောက်ပြီးပြန်လာမှမတိုင်းမင်းနဲ့မနေ့မသွားခင်တိုင်းတာအထူးပြအဲ့လို exercise လုပ်တယ်ဆိုလို့ရှိရင်ကျမတို့ကစီယုသမားရဲ့ exercise အကြံပေးတာလို့ရှိရင်မစားခင်တိုင်းမှာ exercise မသွားခင်တိုင်းမှာကောင်းပါတယ်။ဘာလို့ဆိုတော့တခါတလေတချို့ရက်တွေမှာများကိုကညရဲ့ဘက်မှာအစားကရန်နေွားလို့အစားသိမ့်မစားဖြစ်လိုက်လို့ဆေးရလည်းအများကြီးတောက်ထားလို့မနေ့ရှုကကြနေပြီဆိုလို့ရှိရင်တိတ်ကြနေဆိုတော့ကိုက exercise လုပ်မယ်ဆိုတဲ့အခါပုံမှန်ကတော့ exercise လုပ်လိုက်ပြီဆိုလို့ရှိရင်ကျမတို့ကဒီသွေးကြောကကြွားမှာပေါ့နော်။အဲ့လိုမျိုးဆိုလို့ရှိရင်ဒါပေမဲ့ပြန်လာပြီးတော့135ဆိုကိုရဲ့ဒီဘက်က sympathetic hormone ခေါ်တဲ့ဒီဘက်ကဟာရီကအရန် active ဖြစ်တယ်ဆိုလို့ရှိရင်ဆေးကြောခနာကောကနေပြီးတော့ပြန်ပြီးတော့ကောင်တာလုပ်ပြီးတော့ဒီအသေးတို့ဒီကလီစာတွေကနေပြီးတော့အချိုတွေကျပြီးဆိုပြီးတော့ထုတ်ပေးတာတွေရှိပါတယ်အဲ့တော့အဲ့ဒါမျိုးထုတ်ပေးတာမျိုးဆိုလို့ရှိရင်135ဆိုလို့တက်သွားတာဖြစ်နိုင်တယ်ဒါကြောင့်မလို့ကိုကလမ်းလျှောက်မသွားခင်မှာတိုင်းတဲ့ဟာကိုကျမတို့အတီယူလာတော့ပို့ပြီးတော့မှန်ကန်မယ်လို့ကျမအကြံပေးချင်ပါတယ်အဲ့တော့အခုဆိုရင်ကျမတို့ဒီစီးကျုံမှာဖြစ်ပေါ်ပုံအစင်းညာဘယ်လိုရှိလဲ primordial နော်အကျိုးဘာမှကနဦးကခွဲတာပါလေဒီပိုင်းကတော့ကျမတို့ကလေးဘွားတဲ့ကကျမပညာရေးဌာနကျမတို့ကျမရေးဌာနเนาะတခြား sector တွေရပါအများကြီးပူးပေါင်းပါဝင်မျိုးလှုပ်ဆောင်ရမယ်ကဏ္ဍဖြစ်ပါတယ်။နောက်ဟို primary prevention ခေါ်တဲ့အကျိုးစီးကျိုးအနေစီးကျိုးအဖြစ်ကာကွယ်တာမဖြစ်အောင်ကာကွယ်ရဟာတော့အသေးစိတ်ဒေါ်စာကြီးပြောကရှင်းပြသွားပါတယ်။ပြီးလို့ရှိရင်ဒေါ်ချုံမားလည်းစီးကျိုးဖြစ်လာပြီဆိုလို့ရှိရင် secondary ကာကွယ် prevention ခေါ်တဲ့စီးကျိုးဖြစ်လာပြီဆိုလို့ရှိရင်ဘယ်လိုထိသိမ်းကာကွယ်မလဲပြီးလို့ရှိရင်နှလုံးနဲ့အုံနောက်လေးဖြတ်ခြင်းနှလုံးသွေးကြောပိတ်ခြင်း macrovascular correct communication ပေါ့အဲ့လိုစိတ်မွားယောဂါတွေမဖြစ်အောင်ဘယ်လိုကာကွယ်သင့်လဲဘာတွေထိန်းသိမ်းရမယ်ဆိုတဲ့ဟာလေးတွေเนาะဘယ်လိုအကျိုးကျေးဇူးတွေရနိုင်လဲဆိုတဲ့ဟာလေးကိုကျမတို့ကြည်ကြည်ပြန့်ပြန့်လေးဆွေးနွေးခဲ့ပါတယ်เนาะအဲ့တော့ဒါလေးတွေဘုဒ္ဓရရရှိကြလိမ့်မယ်လို့เนาะအကျိုးရှိကြလိမ့်မယ်လို့ကျမမျှော်လင့်ပါတယ်အဲ့ဒါအပြင်ကိုကျမတို့ now စီးကျုံနဲ့ပတ်သက်ပြောမယ်ဆိုကျမတို့ကတညာလုံးပြောနောက်တစ်ပတ်နှစ်ပတ်ပြောလဲမကုန်နိုင်ပါဘူးရှင်အဲ့တော့ဒီနောက်တစ်ပတ်မှာဆိုလို့ရှိရင်ကျမတို့ကအခြားပေါ့နော်ဒီ secondary prevention နဲ့မှာပဲဗာလဲဆိုတော့ကျမတို့ကိုယ်ဝန်ဆောင်မှုအမျိုးသမီးနဲ့စီးကျိုးကဏ္ဍပေါ့ကိုယ်ဝန်ဆောင်စီးကျိုးတွေကိုကျမတို့ကရှာဖွေတွေးရှိဖို့နဲ့ကိုယ်ဝန်ဆောင်စီးကျိုးဆိုတဲ့ဟာကိုသတိထားဖို့ဘယ်ချိန်မှာကိုယ်ဝန်ဆောင်စီးကျိုးလို့ပြောပြတယ်ဒါတော့တချို့ဆရာဝန်ဂျိုင်းတော်မှဒီဘယ်ကဏ္ဍနဲ့ယူမယ် OGD လို့ဆိုတော့ glucose stop ပြီးစစ်တယ်စစ်ပေမဲ့ကိုယ်ဝန်ဆောင်စီးကျိုးဆိုကျမတို့ကကိုယ်ဝန်ဆောင်သတ်မှတ်တဲ့ကဏ္ဍကတမျိုးသွေးကြောပမာဏတမျိုးရိုးရိုးစီးကြောမှာသတ်မှတ်တဲ့စီးကြောလိုသတ်မှတ်တဲ့ပမာဏတမျိုးပါအဲ့တော့ကိုယ်ဝန်ဆောင်စီးကြောကုကျင်သည်သူ့ရဲ့မိခင်ရောဒရေသားပါနော်ဂေဒရုံနဲ့နှစ်ကောင်ပြည့်သူအဲ့ဒီဒရေသားလေးရဲ့နောင်တစ်ချင်သူ့ဘဝမှာစီးကြောမဖြစ်လောက်အဝါလုံးရောရယ်မဖြစ်အောင်ဟိုကာကွယ်ရဘယ်လိုရောက်တယ်လဲနော်အဲ့တော့ကိုယ်ဝန်ဆောင်စီးကြောကုကိုဘာလို့အရေးကြီးလဲဆိုတာရဲ့နောက် microvascular complication ခေါ်တဲ့စိတ်မွားရောဂါတွေဖြစ်တဲ့ကြောက်ကတ်တို့နော်ဒီခြေထောက်တို့မျက်စိတို့ဘလို့သွားပြီးထိခိုက်နိုင်အတွက်ဘလို့ကာကွယ်သင်ကြတယ်လဲဆိုတော့အကြောင်းကိုကျမတို့ဒီ January 18ရက်နေ့ဒီလိုပဲတနင်္ဂနွေနေ့မနေ့ဆန်နိုင်မှာ Z fan မြက် live patient naturally better patient နဲ့ Z fan မြက်မှာ patient ကနေပြီးဆက်လက်ပြီးတော့ကျမတို့ပြောကြားသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ပိတ်သက်ကြီးသည်ဒါလေးတွေနားထောင်ပြီးတော့မိမိတို့ရဲ့ဘဝမှာကျမပျော်ရှင်တဲ့ဘဝတွေပိုင်ဆိုင်မှုအတွက်နော်စီးကျိုးမဖြစ်အောင်တားဆီးဖို့ရယ်ဖြစ်လာသတိထားပြီးကိုယ့်ရဲ့ပတ်မကျင်မှာဖြစ်နိုင်တဲ့လူတွေကိုလည်းညွှန်ကြားပြောကြားပေးဖို့ရယ်ဖြစ်လာပြီဆိုလို့ရှိရင်လည်းစီးကျိုးမရှိတဲ့လူတွေနဲ့ဒန်းတူเนาะတတန်းစီးစီးနဲ့ယောဂကင်ကင်းနဲ့နေနိုင်ကြဖို့ကာကွယ်နိုင်မှုအတွက်ကျမတို့ရဲ့ပြောကြရလေးကိုနားထောင်ပြီးရောဘဝကိုယ့်ရဲ့မိမိဘဝကိုနေထိုင်မှုစနစ်တွေကိုပြုပြင်ကြဖို့အတွက်ကျမအကြံပေးရင်းနဲ့ဒီနေ့ဆွေးနွေးပြောကြားသွားတဲ့စီးကျိုးသွေးကျိုးယောဂကာကွယ်နိုင်မှုလားဆိုတဲ့ကဏ္ဍလေးကိုဒီမှာအဆုံးသတ်ချင်ပါတယ်အားလုံးကြည့်ရှုပေးရတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ကျမတို့ဒီပြည်သူလူထုကိုဒီတည့်ရက်တည့်ရက်ကျမတို့ရန်ကုန်စေယုံကြီးမှာကျမတို့ဒီကာလများစွာလှုပ်လာတဲ့ခါမှာတည့်ရက်တည့်ရက်ရေးပေါ်ကနေလေဖြတ်ပြီးရောက်လာတဲ့လူတွေနှလုံးသွေးကြောပိတ်ပြီးရောက်လာတဲ့လူတွေနော်နှလုံးကျွတ်သားအာနေပြီး heart failure ရောက်တယ်ကြောက်ကပြက်စီးပြီးရောက်လာတဲ့လူတွေခြေမှာအနာရဖြစ်ပြီးခြေတော့ဖြတ်လိုက်ရတဲ့လူနာတွေတချို့အသေးရေဆိုလို့ရှိရင်အဲ့တော့မျက်စိကွယ်ပြီးတော့မှစိတ်ယုံရှင်မှန်းမသိဘူးမျက်စိကွယ်ပြီးတော့မှစိတ်ယုံရှင်မှန်းသိတယ်ဒီလိုလူဟာတွေကိုကျမတို့မြင်နေနေတူတူကမြင်ကြတဲ့အချိန်မှာဒါတွေကိုကာကွယ်ဖို့အတွက်ဒါတွေကိုရှော့ချနိုင်မှုနိုင်ငံတော်အတွက်ဗ
ဘာတယ်ရောမိသားစုတူးချင်းတွေရဲ့ဘာတယ်ရောပြည်သူလူထုရဲ့လောကတွေမဆုံးရှုံးအောင်ကျမပျော်ရွှင်တဲ့ဘဝတွေပိုင်ဆိုင်ရဖို့အတွက်ကျမတို့ပြည်သူလူထုကိုဒါတွေအများကြီးဘူးဒုရရအောင်ဖြန့်ဖြူးပေးခြင်းပါတယ်အခုလိုမျိုးနားဆင်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်အားလုံးကျမပျော်ရွှင်ပါစေကိုဗစ်ရောဂါကလည်းကင်းဝေးကြပါစေဦးရဲအောင်ဟာမြန်မာစားသောက်ကုန်ကုမ္ပဏီတစ်ခုရဲ့ Grassroots Development Head တယောက်ဖြစ်ပြီးအိမ်နီးချင်းနိုင်ငံများကြီးအောင်မြင်ကြကြနိုင်သူတွေဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြစ်တတ်ရတဲ့အခက်အခဲတွေကိုမြင်ကြည့်တဲ့အခါအခက်အခဲဆိုတာတော့ရှိနေမှာပဲ။အဓိကအောင်မြင်စွာကျော်လွှားနိုင်ဖို့ပါ။ဘဝမှာအမှတ်မထင်စီးကျိုးရောဂါရခဲ့တယ်။ဒါကိုရင်ဆိုင်မှုအတွက်ကျွန်တော်တင့်တင့်နဲ့အစားအစာတွေစားတယ်၊လေ့ကျင့်ခန်းတွေလုပ်တယ်။မိသားစုရဲ့နှွေးထွေးမှုကလည်းစိတ်ခွန်အားတစ်ခုပါပဲ။တဘာဝချုံမင်းတဲ့အရာတော်ကိုပေးစွမ်းတဲ့ Naturally Better ဟာလည်းကျွန်တော်ကိုပိုကောင်းတဲ့နေ့တွေစီတက်လမ်းဖို့အတွက်ပံ့ပိုးပေးခဲ့ပါ။ Zifam Caring for Well-being အောင်ဟာမြန်မာစားသောက်ကုန်ကုမ္ပဏီတစ်ခုရဲ့ Grassroots Development Head တယောက်ဖြစ်ပြီးအိမ်နီးချင်းနိုင်ငံများကြီးအောင်မြင်ကြကြနိုင်သူတွေဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြစ်တတ်ရတဲ့အခက်အခဲတွေကိုမြင်ကြည့်တဲ့အခါအခက်အခဲဆိုတာတော့ရှိနေမှာပဲ။အဓိကအောင်မြင်စွာကျော်လွှားနိုင်ဖို့ပါ။ဘဝမှာအမှတ်မထင်စီးကျိုးရောဂါရခဲ့တယ်။ဒါကိုရင်ဆိုင်မှုအတွက်ကျွန်တော်တင့်တင့်နဲ့အစားအစာတွေစားတယ်၊လေ့ကျင့်ခန်းတွေလုပ်တယ်။မိသားစုရဲ့နှွေးထွေးမှုကလည်းစိတ်ခွန်အားတစ်ခုပါပဲ။တဘာဝချုံမင်းတဲ့အရာတော်ကိုပေးစွမ်းတဲ့ Naturally Better ဟာလည်းကျွန်တော်ကိုပိုကောင်းတဲ့နေ့တွေစီတက်လမ်းဖို့အတွက်ပံ့ပိုးပေးခဲ့ပါ။ Zifam Caring for Well-being